မဒီနေ့မှာဘုရားသခင်ရဲ့အခွင့်အရေးဆိုတဲ့အကြောင်းကိုကျွန်မဝေမျှချင်တာဖြစ်တယ်ဘုရားသခင်ကကျွန်မတို့ကိုအခွင့်အရေးတွေပေးတယ်အဲ့ဒီအခွင့်အရေးကကျွန်မတို့ကိုသူချီးမြှောက်ဖို့ရန်အတွက်ပေးတာဘုရားအခွင့်အရေးပေးတယ်ဆိုတာဘုရားကချီးမြှောက်ဖို့ရန်အတွက်တင့်ကိုလမ်းပြင်ဆင်ပေးတာဖြစ်တယ်အမေလူတော်တော်များများကဖျားပြင်ဆင်ပေးတဲ့လမ်းကိုမမြင်တော့အခွင့်အရေးတွေကိုကြော်သွားတဲ့သူတွေရှိတယ်။အခွင့်အရေးကိုအခွင့်အရေးလို့မသိတဲ့အတွက်ကြောင့်မလို့အခွင့်အရေးတွေဆုံးရှုံးသွားတဲ့လူတွေရှိတယ်။သင်တို့ထဲမှာဘုရားခင်မပါစေခြင်းမူဖြစ်တယ်။ဟာလေလုယာ။ကျမတို့ကိုဖျားကအခွင့်အရေးပေးရင်အဲ့ဒီအရာကိုအမိအရာဖန်ယူနိုင်တဲ့သူတွေဖြစ်ဖို့လိုတယ်။အာမင်။အကျဉ်းစားရမှာဘာကြောင့်အခွင့်အရေးတွေဆုံးရှုံးရလဲကျမတို့လူကာအခန်းကြီး15ကပျောက်တော့သားရဲ့အသက်တာကနေကျမတို့ဒီနေ့ကြည့်ရှုသွားဖို့ရန်အတွက်ဖြစ်တယ်ရှင်လူကာခရစ်ဝင်ခန်းကြီး15အငယ်7ကနေ20မှာပျောက်တော့သားရဲ့အကြောင်းတွေ့ရတယ်ယေရှုတင်တဲ့ worship တင်ပြန်ထိုင်လို့ရတယ်နော်အားလုံးပဲလက်ခုပ်တီးပေးရအောင်တို့ရှင်လူကာခန်းကြီး15အငယ်7ကနေ20Hallelujah. တွေ့ပြီလားဒီသားကပျောက်သောသားကသူ့ဘဝမှာကြီးမားတဲ့အခွင့်အရေးတွေဆုံးရှုံးသွားတယ်တကယ်တော့သူကတထေးရဲ့သားတယောက်တကယ်တော့သူကသူ့အဖေရဲ့အိမ်မှာအမွေခံရမယ့်လူတယောက်ဒါပေမဲ့သူ့ရဲ့အခွင့်အရေးတွေကြီးမားတဲ့အခွင့်အရေးတွေသူဆုံးရှုံးသွားတယ်အလုံးလေးတည်းရဲ့နောက်ဆုံးသူ့ရဲ့အဆုံးသတ်ကဘာဖြစ်လဲဆိုတော့သူများရဲ့မြို့မှာဝတ်စားတဲ့အစာကိုရမ်းစားခြင်းမတတ်ဖြစ်တဲ့ဘဝရောက်သွားဝါတကယ်တော့ဖခင်ကသူ့ရဲ့သားသမီးတိုင်းပေါ်မှာကောင်းတဲ့အကျံစီရှိရဲ့ဒါပေမဲ့အချို့သားသမီးတွေကသူတို့မရောက်တဲ့နေရာရောက်သွားတဲ့လူတွေရှိရဲ့သူတို့အခုရောက်နေတဲ့နေရာကသူတို့ရောက်တဲ့နေရာမဟုတ်ဘူးသူတို့အခုရောက်နေတဲ့နေရာကသူတို့ရှိတဲ့နေရာမဟုတ်ဘူးတကယ်တော့အဲ့ဒီအနေထားမှာသူရှိရမှာမဟုတ်ဘူးအဲ့လိုဘဝမျိုးသူရောက်နေရမှာမဟုတ်ဘူးအဲ့လိုဆင်းရဲခြင်းမျိုးအဲ့လိုယောဂါမျိုးအဲ့လိုဒုက္ခတွေနဲ့စိတ်တကြနေတဲ့အခြေအနေမျိုးမှာသူရှိရမှာမဟုတ်ဘူးရှုပ်ထွေးမှုတွေထဲမှာသူရှိရမှာမဟုတ်ဘူးမင်းစိတ်ဒီမှာသင်မပြောပါနဲ့ရောက်နေခဲ့ရင်အဲ့ဒီနေရာကသင်ရှိရမယ့်နေရာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့ဘာကြောင့်မို့လို့ဒီသားကအဲ့လိုအခြေအနေထိရောက်သွားရတာလဲဆိုတော့သူကသူ့ရဲ့အခွင့်အရေးကိုသူမမြင်ခဲ့လို့ဖြစ်တယ်သူကဘလို့လူမျိုးလဲကျမနဲ့အတူဖတ်ရအောင်အလုကခန်းကြီး15ငွေ7တက်တဖန်မိန်တော်မူဒီကဒဇုံတယောက်တော့ဒူနိုင်သား2ယောက်ရှိသားအငယ်ဒီအဘထံတို့တွား၍အဘအကျွန်ုပ်ရထိုက်သောအမွေဥစ္စာကိုဝေ၍ပေးပါဟုတောင်းမန်လေအဘဒီဥစ္စာများကိုဝေ၍သားတို့အားပေးလေ၏ထိုနောက်များမကြာသားအငယ်သည်မိမိဥစ္စာများကိုသိမ်းယူ၍ဝေးစွာသောပြည်သို့တွားပြီးလေထိုပြည်မှာကမဂုံ၌လွန်ကျူးသောအဖြစ်ဥစ္စာပြုံးတည်၍ရှိသည်များကုန်သောအခါထိုပြည်၌ကြီးစွာသောအစာခေါင်းပါခြင်းဖြစ်၍သူဒီအလွန်ဆင်းရဲခြင်းတို့ရောက်ဤရပြီအဲ့တော့ဒီမှာသူဟာဘာကြောင့်အခွင့်အရေးဆုံးရှုံးလဲနံပါတ်1သူဟာသူ့ရဲ့ဖခင်စီကနေထွက်လာလို့ဖြစ်တယ်ဘဝမှာအခွင့်အရေးတွေဆုံးရှုံးရတာဘာကြောင့်မလို့လဲဆိုတော့အဖေရှိရဲ့သားနဲ့အဖေမလို့ခြင်းလို့အကျမတို့ကိုဖရာသခင်ကဝိညာဉ်ကောင်းဆောင်နေဝိညာဉ်မိပါတယ်ပေးတဲ့အခါမှာဒါအတင်းတို့အခွင့်ရေးဆိုတင်သိဖို့လိုတယ်အာမင်ကျမတို့ရဲ့ကျမတို့ရဲ့ natural biological မိပါတယ်ရှိပါတယ်ဒီမိပါတယ်မရှိဘဲနဲ့တင်းဆိုမရှိလာနိုင်တင်းကိုမွေးပေးတဲ့အဖေနဲ့အမေဆိုရှိတယ်သူတို့မရှိဘဲနဲ့တင်းဆိုမရှိလာနိုင်ဒီနေ့ဒီလိုပဲဝိညာဉ်ရေးရမှာလဲမိဘစွာရှိရယ် spiritual father spiritual mother စွာရှိရယ်ဒါမှကျန်းစာထဲမှာတော့ spiritual mother စွာကျမတို့မတွေ့ရ father ပဲတွေ့ရဘာကြောင့်မလို့ဆိုဝိညာဉ်ရေးရမှာက father ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုအရင်မြင်လို့အဓိပ္ပာယ်ရယောက်ျားလားမိန်းမလားပြောတာမဟုတ် gender ပြောတာမဟုတ်တကယ်ကျမတို့အလုံး spirit ဖြစ်တယ် spirit မှ gender မရှိဘူး
အဲ့တော့ဖယားတခင်ရဲ့နှုတ်ကပတ်တော်အရာဆိုလို့ရှိရင် Father ပဲရှိရယ်ဒါပေမဲ့ Winning Parking ရှိခြင်းကအရင်အရေးကြီးရယ် Winning Parking ဆိုတာကယောက်ျားလေးမိန်းကလေးကိုပြောတာမဟုတ်သင်ရဲ့ Source ကိုပြောတာသင်က Winning သားသမီးဖြစ်ဖို့လိုတယ်ကျန်းစာထဲမှာသမီးဆိုတာမရှိသားပဲရှိရယ်ဒီတော့ဒီဖယားသားဖြစ်ကြိုက်ဒါဆိုမိန်းကလေးတွေမပါဘူးလားဆိုတော့မဟုတ်ပါသားဆိုရဲအတိဘယ်ကပါလဲဆိုတူတော်သူလို့အတိဘယ်ရတယ်သားဆိုရဲအတိဘယ်ပါလဲတူတော်သူဘယ်သူနဲ့တူတာလဲအဖေနဲ့တူတော်သူဟာလေလုယာတင်ကျမတို့လောကကြီးမှာတော့ကျမတို့ဖြစ်လာဖို့ရန်တော့မိဘလိုတယ်ဆိုဝိညာဉ်ရေးရမှာလဲကျမတို့ဖြစ်လာဖို့ရန်တော့မိဘလိုတယ်ကျမတို့ဘဝမှာကြီးထွားလာဖို့ရန်အတွက်ကျမတို့ကိုတုံတင်ပေးမဲ့ mentor တွေလိုတယ်ကောင်းဆောင်နေဝိညာဉ်မိဘတွေကျမတို့ဘဝမှာလို့တယ်အဲ့မဲ့လူတော်တော်များများပျောက်တော့သားလို့ပဲမိဘမရှိအဲ့လိုပြောလို့သူတို့ကိုဖယားမပေးတာမဟုတ်ဘူးဖယားခင်ပေးတယ်ဒါပေမဲ့သူတို့မှာမရှိဘာလို့မရှိလဲသူတို့မလိုချင်လို့ဖြစ်တယ်အဲ့ကျမတို့ကအဲ့လိုမျိုးဆုံးရှုံးနေသူတွေမဖြစ်ပါစေနဲ့ဖယားခင်ကတင့်ကိုကြီးမားတဲ့အခွင့်အရေးတွေပေးမယ်တင့်ကိုချီးမြှောက်မယ်ဖယားကကျမတို့ကိုကောင်းချီးပေးမယ်။ဖယားရဲ့လက်တော်ကနှိမ်ချဖို့အတွက်တင့်ကိုမျော်လင့်နေမတင့်ကိုချီးမြှောက်ဖို့ရန်အတွက်အစဉ်သင့်ရှိနေရ။ဟာမချီးမြှောက်လို့ရဖို့အတွက်တင့်ကိုဖယားကလူပေးလိုက်မယ်။ဒါကကောင်းချီးရတာလေတစုံတယောက်ကြောင့်ဖြစ်တယ်။ကောင်းချီးမရတာလေတစုံတယောက်ကြောင့်ဖြစ်တယ်။ဘသူအပြစ်တင်ကောင်းချီးရမလဲဆိုဝိညာဉ်ကောင်းဆောင်နေအပြစ်တင်ကောင်းချီးရလိမ့်မယ်။အာမင်မဘာကြောင့်ဒီနေ့ဒီတရားဟောချက်ကိုဟောရလဲဆိုတော့မြောက်များစွာသောခရိယန်တွေကဖျားချောင်းသာတက်နေပေမဲ့ဝိညာဉ်ကောင်းဆောင်မရှိဘူးဖြစ်တယ်။သူတို့ကဘာသာရေးအရသာဖျားချောင်းလာတက်တာတာဝန်ကျေဖို့တက်တာလာတက်တာသူတို့အသင်းတော်ရဲ့သင်္ဘောဆရာသူတို့ကောင်းဆောင်လို့လည်းမခံစားဘူး။တရားဟောချက်ကသူ့အတွက်နည်းနည်းတက်တာရရရင်ကောင်းတယ်လို့သူပြောလိမ့်မယ်။အမေတရားဟောချက်ကသူ့ဆုံးမတယ်ဆိုသူမကြိုက်ဘူး။တဘောဘာလဲဆိုအဲ့ဒါကသူရဲ့အထဲထဲမှာအဲ့ဒီအသင်းတော်ရဲ့သင်းအုပ်ဆရာကို तू ကဝိညာဉ်ကောင်းဆောင်လို့သဘောထားတာမဟုတ်ဟိုကောမဒီယန်နေလို့ပဲလေရီအောင်ပြောပေးဟာဟာဆိုပတ်စံပေးမယ်မပြောပေးဘူးဆိုမလာဘူးတဘောဘာလဲဖြိုးပြင်းရလာကြည့်တယ်လို့ပဲချို့ကဖះเจ้าလာ No more အဲ့လိုမျိုးနေရတဲ့ကုန်းမင်းယေရှုနာမနဲ့ကောင်းချီးပေးတယ်။သင်တဲ့နမှာဖယားကတဲ့ကိုချီးမြှောက်လို့ရဖို့ရန်အတွက်အဲ့ဒီစိတ်တဘောတွေဖယ်ရမယ်။အဲ့ဒီမာယွနဲ့စိတ်တဘောကကျမတို့ကိုရှုံးနေစေ။ဖယားကြောင့်ဟာကျမတို့ကိုဖြောပြေးရေးလုပ်တဲ့နေရာမဟုတ်။ဘာသာရေးလာလုပ်တဲ့နေရာပဲမဟုတ်။ဖယားကြောင့်ကဖယားသခင်နဲ့တွေးဖို့ရန်အတွက်ကျမတို့လာတယ်။ဖယားသခင်ရဲ့လူတွေရဲ့တုံ့တင်ခြင်းဆုံးမခြင်းအပြင်ကျမတို့တိုးတက်ပြီးဖယားသခင်နဲ့ဖယားသခင်အလိုရှိတဲ့ဘဝကိုရောက်လာဖို့ရန်အတွက်လာရောက်ပြုပြင်ခြင်းခံယူတဲ့နေရာဖြစ်တယ်။ Hallelujah. ဖယားကဒီဝိညာဉ်ကောင်းဆောင်တွေသင်ကိုပေးတာ။သင်ကိုကြီးထွားစေခြင်းလို့ကျမတို့ဘောလုံးအသင်းတွေကိုကြည့်တဲ့အခါမှာဘေဘောလုံးအသင်းမှာမှ coach မရှိဘူးဆိုတာမရှိနီးပြမရှိတဲ့ဘောလုံးအသင်းဆိုတာမရှိနီးပြတကယ်ရှိရဲ့ရှိတဲ့နီးပြကိုလည်းအဖွဲ့ဝင်အားလုံးကနားထောင်ရတာအဲ့ဒီနီးပြသူတို့လောက်တော့မပြေးနိုင်ဘူးအဲ့မဲ့သူတို့စကားအဲ့နီးပြကြောင့်နားထောင်ရစကားကိုနားထောင်ရအဲ့နီးပြသူတို့ထပ်တော့ဝိုင်းဝါမှာစီရိုနာတို့ရဲ့ coach တို့ဘာလို့တတို့ထတော့မှဝသေးတယ်သူတို့လောက်တော့မှမပြေးနိုင်ဒါပေမဲ့အဲ့ဒီနီးပြပြောတယ်ဒီဘောလုံးကွင်းအောင်ဆယ်ဘက်ပြေးဆိုပြေးရတယ်အဲ့နီးပြပြောတယ်ဒိုက်ထိုးဆိုထိုးရခုံဆိုခုံရတယ်ဒီအနေဟိုဘက်ကနေဒီဘက်ကိုဘယ်နှကြိမ်နော်ဂျွန်းထိုးဆိုထိုးရသူတို့ကိုနီးပြကပြောတဲ့အတိုင်းလုပ်တာဘာတွက်လဲဆိုသူတို့တိုးတက်ဖို့အတွက်နီးပြငါတို့ညင်းစဲနေတယ်နီးပြငါတို့ကိုခိုင်းနေတယ်အဲ့လိုမျိုးညူဆူတဲ့စိတ်မရှိဘူးအသင်းတော်မှာပြဿနာဘာလဲဆိုတော့အသင်းတော်လာတက်တဲ့သူတွေက DMC ရဲ့လူတွေတော့မပါပါဘူးအာမင်အချားအသင်းတော်ဖြစ်မှာပါ hallelujah online ကြည့်ရလူတွေတော့ပြောတာပါနော်ဒါပေမဲ့ပြဿနာ
ဘာလဲအသင်းတော်ကိုလာတဲ့လူတွေကလာပြီးတော့သူတို့ကိုပြောတဲ့အရာကသူ့ကိုပြောတယ်ခါမှသူတို့အထဲမှာအကဲလို့ဒီတစ်ချက်ကတော့ငါ့ကိုဒိတ်ပြောတာပဲငါ့ကိုဒါဆီယမနော်စိတ်ဆိုးလို့ပြောတာဖြစ်မယ်ငါ့ကိုစူတယ်ငါ့ကိုနာကျင်ပြောတယ်မကြိုက်တော့တကယ်တော့ကျမကသူ့ကိုပြောတာကဖယားသခင်သူ့ကိုအလိုရှိတဲ့ဘဝကိုရောက်လာနိုင်ဖို့အတွက်ပြောတာအာမင်ကျမတို့ဒီကြည်ရင်ပြီးတော့ခရစ်တော်နဲ့တူတဲ့ခြေနေကိုသွားရမှာဖြစ်တယ်။ဖယားကအဲ့အတွက်သင်အခွင့်ရင်ပေးတယ်။အဲ့ဒီခွင့်ရင်အသင်ခေါင်းဆောင်နေဖြစ်တယ်။သင်ခေါင်းဆောင်နေအပြီဖယားကသင်ကိုကြီးထွားစေခြင်းနဲ့တိုးတက်စေခြင်းနဲ့မိတ်ဆွေသင်သင်ဘဝတည်းကိုစကားပြောတဲ့လူရှိဖို့ရန်အတွက်လိုတယ်။ဒါကြောင့်ဒီဖယားကြောင့်လာတက်တဲ့အခါမှာသင်ဘဝတည်းကိုစကားပြောတဲ့လူစီအတန်ကိုလာနားထောင်နေလို့သင်တတ်မှတ်ဖို့လိုတယ်။အော်ဘာပဲဖြစ်ဖြစ်ဖခင်ကြောင့်ဆိုတော့သွားရမယ်လေနော်ညနေပြီးတဲ့အထိတော့ထိုင်ရမှာပဲ။ तू က तू ဘာပြောပြောငါလဲအတီးခံပြီးတော့ထိုင်မယ်။အဲ့လိုမျိုးလုပ်ရင်ဘသူမှမအကျိုးမရှိဘူး။ကျမလည်းအကျိုးမရှိသင်လည်းအကျိုးမရှိ။ကျမလည်းအာညောင်းနေသင်လည်းအတီးခံ။ဒါမဲ့ဖခင်ကငါ့ကိုအလိုရှိတဲ့ဘဝကိုသွားဖို့အတွက်ဖခင်ကငါ့ကိုဝိညာဉ်ခေါင်းဆောင်တွေပေးထားတယ်။တို့ရဲ့အတန်ကိုငါနားထောင်မယ်။တို့ငါ့ကိုပြုတ်ပြင်မို့ပြောတယ်ဆိုလဲငါပြုတ်ပြင်မယ်။အဲ့ဒီနှလုံးသားရှိဆိုရင်သင်ဟာ promotion ခံစားရတယ်။ hallelujah အချို့လူတွေဝိညာဉ်ခေါင်းဆောင်မရှိဘူးမရှိတာဖခင်တို့ကိုမပေးလို့မဟုတ်ဖခင်သခင်တို့ကိုပေးတယ်ဒါပေမဲ့တို့ကမကြိုက်လို့ဝိညာဉ်ခေါင်းဆောင်ရှိတာကိုမကြိုက်ဝိညာဉ်ခေါင်းဆောင်ကိုမကြိုက် personally မကြိုက်တာလည်းဖြစ်ဖြစ်မယ်အချို့လည်းကျမတို့သဘောမကျတာလည်းဖြစ်ဖြစ်မှာပေါ့အချို့လည်းခေါင်းဆောင်မယုံဘူးခေါင်းဆောင်ကိုမယုံဘာဖြစ်လို့မယုံလဲဆိုတော့အချို့ကကြတော့ကိုယ့်ရဲ့အတိတ်ကမိဘတွေနဲ့ကကိုကတိတ်အဆင်မပြေခဲ့မိဘတွေကကိုငငယ်လေးနဲ့ကိုစွန့်ပစ်သွားတဲ့သူတွေရှိရဲ့ကိုငငယ်လေးကတော့ကလေးကနေပြီးတော့နှိမ့်ဆက်တဲ့မိဘတွေနဲ့ကြီးပြင်းလာရတယ်။အိမ်တော်ကွေးတဲ့မိဘနဲ့ကြီးပြင်းလာရတယ်။မယုံရအောင်မိဘတွေ။ငငယ်ကလေးကနေပြီးတော့အဲ့ဒီ trauma နဲ့ကြီးပြင်းလာတဲ့အတွက်အထဲထဲမှာ authority ဆိုတဲ့နေရာမှာအခွင့်အာဏာရှိတဲ့နေရာမှာနေတယ်လို့မယုံ။ကျွန်တော်မြန်မာလူမျိုးတွေဆိုပို့ဆိုးတယ်။ကျွန်တော်ကနိုင်ငံရဲ့ authority အခွင့်အာဏာရှိတဲ့လူတွေကိုမယုံတာကအသားကျနေ၊မွေးကလေးကမယုံ။အဲ့တော့ tomorrow church တဲ့ရောက်လာတဲ့ခါမှာအဲ့ဒီ mentality နဲ့လာတာဖြစ်တယ်။အဲ့ဒီစိတ်နှလုံးကပါလာတယ် tomorrow ရဲ့အထဲမှာ။ဘုရားကျောင်းလာတဲ့ခါမှာလဲ tomorrow ရဲ့အတွေ့ခေါ်တွေမှာခေါင်းဆောင်နေရာကလူတွေကိုသူအကဲခတ်တဲ့အကြီးနဲ့ပဲကြည်ရ။သူတို့ဘာမှားမလဲ။သူတို့ငါ့ပေါ်မှာဘလို့စဉ်းစားနေ။ယုံကြည်တဲ့စိတ်ချတဲ့နှလုံးသားနဲ့လာတာမဟုတ်။အဲ့နှလုံးသားကဖွင့်တော့ဖွင့်နေတယ်ဒါမဲ့တေးသေးလေးပဲဖွင့်တရားဟောခြင်းနားထောင်တဲ့ခါမှာ तू လက်ခံနိုင်တဲ့အပိုင်းဆိုရင်ဒီပိုင်းလေး तू လက်ခံတယ် तू မလက်ခံနိုင်တဲ့ကျန်တဲ့အပိုင်းတွေကြာအလုံးက तू က reject ထူတာဖြစ်တယ်ဒါမဲ့ခတာ तू reject ထူတဲ့အရာအလုံးက तू ကိုတိုးတက်စေဖို့ရန်အတွက်ဖခင်ပြောနေတာဝိညာဉ်ခေါင်းဆောင်တွေက तू ကိုတိုးတက်စေခြင်းနဲ့အရာတွေကိုပြောနေတာဒါမဲ့ तू ကဒီအရာလက်မခံနိုင်ဘာဖြစ်လို့လဲဆို तू တခါမှမကြားဘူးလို့လူရဲ့ပြဿနာကကျမတို့ expose မဖြစ်ဘူးကျမတို့မတိတွေ့ဘူးတဲ့ကျမတို့မကြားဘူးတဲ့ကျမတို့မကြုံဘူးတဲ့အရာကိုပြောရင်လက်မခံနိုင်ဘူးဖြစ်တယ်။ဘာလို့လဲဆိုကျမတို့တို့အသက်ဖြစ်နေလို့အမေမိတ်ဆွေတင့်တော့ပဲအသက်ဖြစ်တာကျမတို့အသက်မဟုတ်ဘူး။ကျမကဖြတ်တန်းခဲ့ပြီးပြီ။ကျမကကြုံခဲ့ပြီးပြီဒါကြောင့်မလို့တင့်ကိုပြောပြတာ။ကျမရဲ့ခေါင်းဆောင်တွေကဖြတ်တန်းခဲ့တယ်ကြုံခဲ့တယ်ကျမကိုပြောပြတယ်ဒီရောက်ကျမလက်တွေလုတ်တဲ့အခါမှာကျမကောင်းကြည့်ရတဲ့အရာတွေရှိဒါကြောင့်မိတ်ဆွေကိုပြန်ပြောပြတယ်ဒါမဲ့သင်ကခေါင်းဆောင်နေရာကလူတွေကိုမယုံတာအကျင့်ဖြစ်သွားတော့တရားဟောချက်နားထောင်ရင်တော့9မိနစ်စာလောက်ပဲခွန်အားရတယ်ကျင်းနဲ့တနာဤစာက no ကျွန်တော်နဲ့တိတ်မဆိုင်ပေးကန်းခြင်းကြောင့်အိမ်ဖို့ဆီမရတော့ပေးနိုင်မှာပေါ့ကျွန်တော်တို့ကတော့ဘယ်လိုပေးနိုင်မှာလဲအေးဘောဆီမရတော့ဝင်ခံနိုင်မှာပေါ့ကြွေးကြော်နိုင်မှာပေါ့ပျော်နိုင်မှာပေါ့ချီးမွမ်းနိုင်မှာပေါ့ကျွန်တော်တို့ခြေနေမှာဆီမရတို့လာနေကြည့်ရင်ဘယ်ချီးမွမ်းနိုင်မလဲဘယ်လိုအလိုပျော်နိုင်မလဲဘယ်လိုအစင်အမြင်ဖျောက်ကောင်းကြီးပေးနိုင်မလဲကြည် reject
reject ညင်းပယ်တာအထဲမှာလက်မခံနိုင်လက်မခံနိုင်လက်မခံနိုင်ဒီခေါင်းဆောင်တွေကိုယုံကြည်တဲ့နှလုံးသားလို့တာ authority နေရာကလူတွေကိုယုံကြည်တဲ့နှလုံးသားလို့တင်မယုံကြည်ဘူးဆိုရင်ဒါတင်ကိုဖျားပေးတဲ့အခွင့်အရေးကိုတင်ဆုံးရှုံးရမှာဖြစ်တယ်တချို့ရှင်များဆိုမှဒီပြဿနာကိုကြုံနေရဖျားเจ้าမှာလူတွေကအပြစ်ရှိရယ်ဒါမဲဒီမှာရှိရလူတွေတော်တော်များများကတရားဟောချက်ကိုအကုန်မယူနိုင်ဘူးဖြစ်တာချစ်ရှင်မှာလူတွေအပြစ်တော့ရှိရယ်ဒါမဲတော်တော်များများသောသူတွေကတရားသူကြီးလို့ဖို့ဖျားเจ้าရောက်လာဆရာဘာမှားမလဲဆရာပြောတဲ့အထဲမှာအမှားပါပါမလဲအချို့ကျတော့လေပရိသတ်အနေနဲ့ပဲလာတာဖြစ်တယ်အိမ်ဖြည့်ယုံမယ်ခုံပြည့်ယုံမယ်လာခရစ်တော်ရဲ့အသင်းတော်ဟာခွန်အားကြီးတဲ့လောက်မကြီးတော့ခရစ်တော်ရဲ့အသင်းတော်ဟာတကိုးကြီးတဲ့လောက်မကြီးတော့ခရစ်တော်ရဲ့အသင်းသားတွေခရစ်တော်ရဲ့လူတွေဟာအားကြီးတဲ့လောက်မကြီးတော့ဘာကြောင့်မလို့ဆိုတော့တို့မှာအဲ့ဒီပြဿနာရှိတော့တားဖြစ်ခြင်းပြဿနာရှိတယ်ဒီမှာအဲ့ဒီပြဿနာမရှိဘူးကျွန်မအထူးပဲမျှော်လင့်တယ်ဟာလေလုယာရှာခဘာဘာအာမင်အချို့လူတွေကသားမဖြစ်ချင်သူကအဖေပဲဖြစ်ချင်တာပျောက်တော့သားလိုမျိုးသူကသားမဖြစ်ချင်ကိုကကိုအိမ်ခွဲနေမယ်ကိုအဖေကျွန်တော်အဲ့ဒီကိုရောက်သွားလို့ရှိရင်ကိုကကိုမိမယူပြီးတော့အဖေပဲပြန်လို့တော့မှာကျွန်တော်သားမဖြစ်ချင်တပည့်မဖြစ်ချင်ဆရာပဲဖြစ်ချင်တာမခံယူခြင်းသင်မဲ့တင်ချင်တာအာဟာလေလုယာဖယားကနေတင်ကိုခွင့်ရတယ်ပေးမယ်ဒါပေမဲ့တင်ဒီတားဖြစ်တတ်ဖို့ရန်တော့လို့တားဖြစ်ခြင်းကအခွင့်အရေးဖြစ်တယ်ဆိုတာကိုမြင်တတ်ဖို့လို့ပျောက်တော့တားလို့မျိုးမိဘမစိတ်တဲ့အဖေရဲ့အိမ်ကနေစင်းသွားတဲ့လူကအခွင့်အရေးကြီးကြီးမားမားကိုဆုံးရှုံးရတယ်ဖယားကတဲ့ကိုခေါင်းဆောင်တွေကိုအခွင့်အရေးအနေနဲ့ပေးထားတာ။အဲ့ဒီအခွင့်အရေးကိုအခွင့်အရေးလို့မှတ်ပြီးတော့တံပိုးထားတတ်တဲ့သူတွေဖြစ်ပါစေ။အခွင့်အရေးဆိုတဲ့အရာကအမြဲမရဘူး။ तू ဟာ expiry date ရှိရဲ့အခွင့်အရေးက။အခွင့်အရေးက window ရှိရဲ့ဘေးစတဲ့နေ့ရှိတယ်လို့ဆုံးတဲ့နေ့ရှိရဲ့။ဒါကြောင့်မို့လို့အခွင့်အရေးကိုပေးတော့မှအမိအရာယူတတ်ဖို့လိုတယ်။ဝိညာဉ်ခေါင်းဆောင်တွေဖယားကတဲ့ကိုပေးတော့မှတဲ့အမိအရာယူတတ်ဖို့လိုတယ်။ဘေးရကမှဖယားသခင်ကတံကျမတို့တံပိုးမထားတဲ့အရာတွေကိုအမြဲတမ်းကျမတို့ကိုမပေးကျမတို့ခေါင်းဆောင်တွေကိုတံပိုးမထားတတ်ဘူးဆိုရင်အဲ့ဒီခေါင်းဆောင်တင့်စီကနေဖယားနှုတ်လိုက်မယ်အဲ့လိုပြောလို့ခေါင်းဆောင်တည်တော်မှာတော့မဟုတ်ဒါပေမဲ့တင့်ဘဝတွေကနေတော့ထွက်သွားလိမ့်မယ်ဘာဖြစ်လို့တံပိုးမထားလို့ကျို့လူတွေခေါင်းဆောင်တွေအနားမှာရှိတုံးမှာသူတို့ရဲ့စကားကိုနားမထားတံပိုးထားလို့ထားမှမသိသူတို့ပြောရစကားဆိုနာကြီးတယ်ပဲထင်စူတယ်ပဲထင်ငါ့ကိုပဲမဲနေတာပဲငါ့ကိုပဲပြောနေတာပဲပို့လို့အောင်ပို့လို့အောင်ပို့လို့အောင်တစ်ချိန်လုံးပြောနေမရသေးဘူးစက္ကတာနဲသေးတယ်ဧဝံဂေလိဘာလို့မဟောရလဲဘာလို့ home stay မတက်တာလဲတစ်ချိန်လုံးနားပူတယ်ပဲခံစားတယ်အမေရိကန်ဆောင်ဖယားကန်ချီမြောက်အသုံးပြုနိုင်ငံတကာလဲပတ်ပြောမဲ့ခေါင်းဆောင်မရှိတော့အဲကိုကအရက်လေးလဲပြန်တော့အရတောင်းနေအသေးယောဂါရဆေးရုံတက်လာကြည့်မဲ့သူမရှိအဲ့ဒီခါကျမှခေါင်းဆောင်တတိယအခွင့်အရေးကကျော်သွားပြီဖြစ်တယ်။ကုန်သွားပြီဖြစ်တယ်။အော်တင်ကောလို့မျိုးဆုံးရှုံးနေသူဘုရားခင်မဖြစ်စေချင်။အဲ့လိုမျိုးဆုံးရှုံးနေသူဘုရားခင်မဖြစ်စေချင်။တင်ကောဘုရားခင်ကမိဘပေးချင်တာ။မိဘရှိတဲ့သားသမီးဘုရားခင်ဖြစ်စေချင်တာ။ကျမတို့ကဘာကြီးမှတော့မှကျမတို့ biological မိဘတွေကျမတို့ကိုမွေးဖွားပေးတဲ့မိဘမရှိတဲ့ကလေးကကောင်းကောင်းတတ်မရှင်နိုင်ဘူးဖြစ်တယ်။ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာအပြစ်အဝကာကွယ်ပေးခြင်းမခံစားရအောင်လုံခြုံမှုမခံစားရအောင်အဲ့လိုမျိုးကြီးပြင်းလာတဲ့ကလေးတွေက functional မဖြစ်ဘူးသူတို့ကကောင်းကောင်းအလုံးမလုံးနိုင်ဒီလောကကြီးထဲမှာခန္ဓာပိုင်းဆိုင်ရာချို့ယွင်းမှုရှိနိုင်တယ်စိတ်ပိုင်းဆိုင်ရာချို့ယွင်းမှုရှိနိုင်တယ်ဒါကြောင့်ဘုရားကဝိညာဉ်ရေးရမှာလေကျမတို့ကို functional ဖြစ်စေချင်တယ်။ကျမတို့ကတကယ်အင်အားနဲ့ပြည့်ဝတဲ့ယုံကြည်သူတွေဘုရားခင်ဖြစ်စေချင်။တကိုးနဲ့ပြည့်ဝတဲ့ယုံကြည်သူတွေဖြစ်စေချင်။အဲ့လိုမျိုးဖြစ်ဖို့အတွက်ကဘုရားကတင့်ကိုဝိညာဉ်ကောင်းဆောင်ပေးတယ်။
အဲ့ဒီဝိညာဉ်ကောင်းဆောင်အသင်ဘဝမှာဖျားပေးတာအခွင့်အရေးလို့သင်မြင်တတ်ဖို့လိုတယ်။ဂျေဇုတော်ဖြစ်တယ်လို့ကျမတို့မြင်တတ်ဖို့လိုတယ်။ကျမတို့ကောင်းဆောင်နေကျမတို့ဝိညာဉ်မိဘတွေကျမတို့ကိုတခါတည်းမှာ challenge လုပ်တဲ့အချိန်တွေရှိရဲ့။အမြဲတမ်းတော့ဝိညာဉ်ကောင်းဆောင်ကသင်ကိုချော့နေမှာတော့မဟုတ်။အချို့တရားဟောချက်နားထောင်တဲ့အခါမှာချော့တဲ့တရားဟောချက်တွေပဲနားထောင်ကြတယ်။ကောင်းကြီးရမယ်ဆိုတဲ့အကြောင်းဟာဒါပေမဲ့တို့မလုံနေတဲ့အရာတွေကိုစိန်ခေါ်ရင်တိတ်မကြိုက်ဆရာမလည်းကျွန်တော်ပဲစောင်းပြောနေတာပဲတကယ်တော့စောင်းပြောမဟုတ်ဒေ့ပြောတာဖြစ်တယ်သူ့ကိုပဲကြည့်ပြီးပြောနေတာဒါပေမဲ့ तू ကလည်း तू များကိုပြောတယ်လို့ပဲ तू ကလည်းဟိုဘက်ကိုလှမ်းလှမ်းကြည့်ရတကယ်တော့ तू ပြောနေတာသင်ကို challenge လုပ်နေတာသင်ဝိညာဉ်ကောင်းဆောင်သင်ကိုဘာကြောင့် challenge လုပ်လဲဆိုတော့သင်ကဒီလောက်ပဲမဟုတ်ဘူးဆိုတာသိလို့တင် challenge လုပ်မဲ့လူလို့ရတယ်။တင်ဘလောက်တိဖြစ်နိုင်လဲဆိုတာကိုပြောမဲ့သူလို့ရတယ်။တင်ဘလောက်တိသွားနိုင်လဲဆိုတာပြောမဲ့သူလို့ရတယ်။ဒါပေမဲ့တဲရီနေရာကိုလုံးလုံးစင်မရောက်တော့တင်ထဲမှာ frustration ဖြစ်တယ်စိတ်တိုးတယ်။ငါဒီလောက်လုံနေရပဲဆရာမပြောတဲ့နေရာဘယ်တော့မှငါရောက်မှာမဟုတ်။ဘလို့လုံးလုံးရောက်မှာမဟုတ်။ငါဆူတောင်းတာပဲဒါပေမဲ့အိပ်ပျော်ပျော်သွားတယ်။ငါအဝင်ကလေးထွက်ချင်တာပဲမဲ့ပတ်စံမမရှိရ။ဘရောမငါဖြစ်မှာမဟုတ်ဆရာမတို့ပြောတဲ့ဘွာဖယားလူတွေပါတယ်မပြောနဲ့လုံးလုံးစေတော့မှသူမြောက်မပြစ်မမိဖို့မနေလုံနေရတာစူးစားနေရတင်းကိုတင်းလို့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့တင်းထင်တာတင်းအကြီးမြတ်တဲ့သူဖြစ်တယ်တင်းထင်တာတင်းဟာဒီလောကရောကောင်းကြီးဖြစ်စေမဲ့သူဖြစ်တယ်ဖယားကအမြင်ထဲမှာတင်းဘသူလဲဆိုတော့ကျမသိတယ်ဘာလို့လဲဆိုရင်ဖယားကကျမကိုဘလို့မြင်လဲဆိုတော့ကျမသိခဲ့လို့အဲ့ဒီဖယားကတင့်ကိုဘလို့မြင်လဲဆိုတော့ကျမခံစားရလို့ဒါကြောင့်မလို့ကျမတို့တင့်ကိုပြောတဲ့ခါလုံးလုံးစေတင့်ရောက်နေတဲ့နေရာနဲ့တင့်ကိုပြောတဲ့ခေါင်းဆောင်နေတင့်ကိုပြောတဲ့နေရာဖယားကတင့်ကိုပြောတဲ့နေရာနဲ့ကကိုဟာဟနေလို့စိတ်တကြပြီးတော့နောက်ပြန်မလှည့်သွားနဲ့ခေါင်းဆောင်တွေကိုမကောင်းမမြင်နဲ့တကယ်တော့တင့်ဘောမှာတင့်ကိုအဲ့လိုဖိအားပေးမဲ့သူလို့နေတာဖြစ်တယ်Hallelujah. အဲ့လိုမျိုးတင်ပြပေးမဲ့သူမရှိတင်ဒီနေရာမှာနောက်ဆုံးမယ်။တင်ဒီနေရာမှာနောက်ဆုံးစတဲ့ချရလိမ့်မယ်။နောက်ဆုံးတင်ကဲမလို့မဲ့နေရာဒီနေရာဖြစ်သွားလိမ့်မယ်။ရချိုးလူတွေကဘောမှာကောင်းကောင်းပြောတဲ့လူပဲလိုချင်တယ်၊ချော်တဲ့လူပဲလိုချင်တယ်၊စင်ခေါ်တဲ့လူမလိုချင်၊အေဝင်ဂေလိဟောပါလို့ပြောတဲ့သူမလိုချင်။ရန်တော်တယ်ပဲပြောတဲ့သူပဲလိုချင်တယ်။ရတယ်နေအတ္တကြီးပါ၊စပိနိမိသားစုတော့ပဲနေလို့မန္နာပေါ့အလိုပြောတဲ့သူကိုပဲလိုချင်တာ။ဒါဆိုလူကသူကြားချင်တာကိုပဲပြောတဲ့လူပဲလိုချင်တာ။သူမကြားချင်တဲ့ဖယားသခင်တွက်လို့ရမယ်ဆိုတဲ့အကြောင်းနဲ့သူသိမကြားချင်။ဒီတဲ့လူတွေကအလိုမဟုတ်ပါ။ Hallelujah. Oh God challenge me. ကိုရာကျွန်တော်ကိုစင်ခေါ်ပါ။ကျွန်တော်ဗမာလေးဆိုတော့ဖွင့်ပြပါ။ကျွန်တော်ရဲ့အားနဲ့ချက်တွေကိုထောက်ပြပါ။ကျွန်တော်ဘေးကိုတွားရမလဲဆိုကျွန်တော်ကိုစကားပြောပါအချို့လူတွေဖယားကင်တို့စကားမပြောလို့ तू အံ့ဩနာကိုရောဘာလို့ကျွန်တော်စကားမပြောတို့ကြပြောတယ် तू လည်းမျက်ရည်တွေကျနာ तू လည်းငုံဘာလို့ကျွန်တော်ကြမပြောဖယားကင်ပြန်ပြောမင်းကဘာပြောလို့ရမှာမင်းကပြောစရာဘာမှရှိတော့ပြောရင်လည်းမင်းကလက်မမခံတာအကျိုးလူတွေဖယားတမကြတော့ဘာဖြစ်လို့လဲဆိုတော့သူတို့ကြားချင်တဲ့အရာဖယားစီမှာမရှိဘူး။ तू မကြားချင်တာပဲဖယားပြောဖို့ရှိတယ်။အဲ့တော့ automatic to reject လုပ်ပြီးသားဖြစ်တယ်။ तू နှလုံးသားဖယားစကားကိုဘလို့နီးနေမှလက်မခံနိုင်။အဲ့တော့ဖယားဘာမှမပြောတော့။ဒီနေ့ကျမတို့ဖယားစကားကို reject လုပ်ထားတဲ့အရာတွေရှင်ဒီနေ့ဖယ်ရအောင်။ကျမတို့နှလုံးသားကနေဖယားတခင်ကိုတော့ကျွန်တော်ကြိုက်တာပြောပါ။ကျွန်တော်အလိုပြောနေပေမဲ့လည်းဗဇက်ကပဲပြောစိတ်ကမပြောသေးစိတ်နှလုံးကတော့ကိုရောကျွန်တော်အကုန်သိရတည်ရတည်နော်တမတိတယ်ဟာလေလုယာတင်းကိုတွန်တန်ပေးမဲ့သူလို့ရယ်ရှာခဘဘာရှာခဘဘာတင်ကိုတွန်တန်ပေးမဲ့လူလို့ရယ်ကိုရောကျွန်တော်ကိုတွန်တန်မာအချို့ကတွန်တန်မခံဘူးတရားဟောနားထောင်ရင်တော့မှသူအကုန်သိပြီးပြီဆိုတဲ့ပုံစံနဲ့နားထောင်တာပ
ဘာကြောင့်ပြောမလဲဆင်မှာအာဗြဟံကြောင့်လားသိရဲ့ယောသကြောင့်ဒီမနေ့ပဲဖတ်ထားတာအကုန်သိသွားပြီဖယားကဘာမှပြောလို့မရတော့ဝိညာဉ်မိဘတွေဘာမှပြောလို့မရတော့ No Hallelujah ကိုရောကျွန်တော်သိဖို့လိုသေးတယ်ကျွန်တော်သိချင်သေးတယ်တုံတဲမအိုးတင်ပေးပါအောင်ပြောပြပါအောင်တင်ပေးမဲ့လူကျွန်တော်ဘဝမှာလို့တယ် Hallelujah အဲ့ဒီနှလုံးသားအဲ့ဒီလူမျိုးလူတွေကအခွင့်အရေးတွေကိုဖမ်းမိတဲ့သူဖြစ်လာမယ်ပျောက်တော့တာကသင်ယူခြင်းကိုသူကမုန်းတယ်ပျောက်တော့တာကတင်ပေးမဲ့လူကိုမကြိုက်တင်ပေးတဲ့လူသူ့ neck လုတ်တယ်ပဲခံစားတယ် neck လုတ်တာပေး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 သူချင်းလုံးတော့လာပြီးတော့ဟိုနားညီအောင်လုတ်တယ်လို့ပဲခံစားအကျိုးလူတွေတရားဟောကြောက်နားညီး Praise the Lord she's like eh သူအကြီးကျယ်ခုံတယ်ပြောတယ်တရားဟောကြားအချိန်ဆုံးသူငိုက်ပြီ तू beat လိုက်ရှာ तू beat လို့ तू လိုက်ရှာဘယ်နေရာမှာဆိုရင်ငိုက်လို့ရှိရင်အဆင်ပြေမလဲ तू တို့နားညီးရတရားဟောကြားကရှာခါပါပါအဲ့ဒီ say the word ကျမတို့ပြောဖို့လို့ဖယားကနေတဲ့ကိုချီးမြှောက်လို့ရဖို့အတွက်တင်ကိုလူပြင်ဆင်ပေးတယ်။အဲ့ဒီလူနဲ့တင်ဟာ connect ဖြစ်သွားပြီဆိုရင်အဲ့ဒီလူနဲ့တင်ဟာတကယ် spiritually connection ရှိသွားပြီဆိုရင်တင်ဘဝအပြောင်းလဲတွေဖြစ်လာတယ်။ဒါမဲ့ spiritual connection လို့ကျွန်မပြောရခါအပြင်မှာနှုတ်ဆက်ဖူးတာကိုပြောတာမဟုတ်ဘူး။ဆရာမနေကောင်းလား၊သမင်းစားပြီလား။အဲ့လိုမျိုးခင်အောင်ကျွန်မပြောတာမဟုတ်ဘူး။တယ်ဘလောက်ပဲအပြင်မှာဟန်ဆောင်ပြီးတော့အဲ့ဒီလူနဲ့တီးလို့ရအောင်လုပ်လို့ရတယ်ဒါပေမဲ့ဝိညာဉ်ထဲမှာချိုး connection မရှိဘူးအချို့လူကျမသိရကျမအပြင်မှာသာစကားလာပြောတာဒါပေမဲ့ကျမပြောတဲ့တရားဟောချက်တွေ तू ဘာနားထောင်တာလဲမဟုတ်ပြင်မေးကြည့်မမှတ်မိခွားရတယ်ပြောတယ်ပြင်မေးကြည့်ဘာမှမသိဘာခွားရလဲဆို तू မသိအဲ့လိုလူတွေအများကြီးပဲဖြစ်တယ်အမေ DMC မှာမရှိပါဟာကျမဝေခံပေးပါလေဟာလေလုယာရှာခဘဘာဝိညာဉ်ရမှာတင်တကေ connection ဖြစ်တယ်ဆိုရင်တင်ပေါ်မှာတင်တကေခံစားတယ်ဖရာခင်ငါ့ဒီလူအဖြစ်ကောင်းကြီးပေးမယ်ဖရာခင်ငါ့ကိုဒီအသင်းတော်အဖြစ်ကောင်းကြီးပေးမယ်ဖယားကငါငါကိုဝိညာဉ်ရေးမှာတိုးတက်စေမယ်ဖယားကငါဒီဝိညာဉ်ခေါင်းဆောင်တွေရဲ့အနှုတ်ကပတ်တော်အပြင်ငါကိုစကားပြောမယ်ငါကိုဖယားကငါစိန်ခေါ်နေငါကိုဖယားကငါပြုတ်ပြင်းနေငါကိုဖယားကချိုးဖဲ့နေငါကိုဖယားကငါစိန်ခေါ်နေတိုးတက်အောင်လုပ်ဖို့ရဲ့အတွက်ပြောနေတယ်တင်တန်ဖို့ထားတယ်မယ်အဲ့ဒီစကားတွေကိုတင်အထဲထဲမှာတကယ်ပဲဖက်ရမ်းမယ်ဆိုရင်တင်ဟာဖယားကပေးတဲ့အခွင့်အရေးကိုရတယ်သူဖြစ်လာတယ်ပြောက်တော့တာသူ့အဖေကသူ့ရဲ့အခွင့်အရေးလို့သူမမြင်တကယ်တော့သူ့အဖေကသူ့ရဲ့အခွင့်အရေးဖြစ်တယ်သူ့ရဲ့ source ဖြစ်တယ်သူ့ရဲ့အရင်းမြစ်ဖြစ်တယ်သူ့အောင်မြင်ခြင်းရဲ့အရင်းမြစ်သူ့ရဲ့ကြွေဝခြင်းရဲ့အရင်းမြစ်သူ့ရဲ့လုံခြုံခြင်းရဲ့အရင်းမြစ်သူ့တိုးတက်ခြင်းရဲ့အရင်းမြစ်သူ့ကို business တွေတင်ပေးမဲ့သူသူ့ကိုခွန်အားနဲ့ဖြည့်ပေးမဲ့သူဒါပေမဲ့သူတန်ဖိုးမထားသူတမုံမထားတင်တမုံမထားတဲ့အရာကိုဖယားကံတင်ပေါ်ကနေနှုတ်လိုက်မယ်ဒီနေ့ဖယားကံနှုတ်ချင်းမခံစားပါစေနဲ့ဒီနေ့အခွင့်ရရတဲ့သူဖြစ်ပါစေဒီဖယားကြောင့်မတက်နေတဲ့သူအားလုံးဟာကောင်းကြီးရတာဖြစ်စေချင်တယ်ဘေးတယောက်မှမကြံခိတ်စေချင်ဘေးတယောက်ကမှဒီအခွင့်ရတွေဆုံးရှုံးနေသူမဖြစ်စေချင်ဟာလေလုယာရှာခါရာဘရီယန်ဒါလာဘဆန်ဒေးအာမင်ဘာကြောင့်မလို့အခွင့်အရေးဆုံးရှုံးလဲဒီပျောက်တော့သားရဲ့တက်တာမှာကျမတို့ဆက်ပြီးတော့ကြည့်ရကသူကသူ့အထင်းမှာဘလို့စိတ်နေသဘောထားရှိလဲဆိုနံပါတ်1ကတော့ဖခင်ကိုဂုဏ်ပြုမှုမရှိနံပါတ်2ကတော့ तू ကဖခင်ကိုကျေးဇူးမသိတာအင်းကနေထွက်သွားတယ်ဆိုကြဲကွာ तू ကကျေးဇူးပြန်ဆက်ခြင်းနဲ့စိတ်မရှိဘူးဆိုတာတွေ့ရတယ်ကျမတို့အမေရိကမှာကြားရတယ်နော်ကလေးတွေကအသက်16နှစ်ပြည့်အရင်ထွက်ဖို့အတွက်စောင့်နေတဲ့ကလေးတွေရှိရယ်16နှစ်ပြည့်လို့ရှိရင်မိဘနဲ့ခွဲနေလို့ရပြီလေနော်
အဲ့တော့သူတို့က session နှစ်ပြည့်ရင်သူတို့ရီးစားတွေဘာတွေနဲ့တိန်နေသွားနေဖို့တော့သူတို့ကစောင့်တာ birthday ကိုစောင့်တာ sweet 18 birthday ပြီးသွားလို့ရှင်သူတို့အိမ်ကနေထွက်ပြီးတငယ်ချင်းနေနဲ့သွားနေတဲ့သူရှိရဲ့ရီးစားနဲ့သွားနေတဲ့သူရှိရဲ့သူတို့ကြိုက်တာသူတို့လှုပ်လို့ရတဲ့နေရာစောင့်နေကြခလေးတွေကမိမကိုကျေးဇူးပြန်ဆက်ဖို့နေနေတာသူတို့ပြောသူတို့ဘာလုပ်ရမလဲဆိုပြီးစောင့်နေရဒီပြောက်တော့သားလိုမျိုးလူဖြစ်တာပြောက်တော့တာသူအဖေကိုကျေးဇူးပြန်ဆက်ဖို့နေနေတာသားသူကြိုက်တာသူလို့ဖို့စောင့်နေရဖြစ်တယ်ဒီ ungratefulness ဆိုရဲကျေးဇူးမတည်တတ်တဲ့စိတ်တဘောကညီကျမတို့ဖះပေးတဲ့အခွင့်အရေးတွေဖျက်ဆီးဖះကငါတင်ကိုအောင်မြင်စေခြင်းလားဖះကငါတင်ကိုကြီးမားတဲ့တူးမြတ်တဲ့လူတယောက်ဖြစ်လာစေခြင်းလားဖះကငါတင်ကိုကောင်းကြီးပေးခြင်းလားအာမင်ဒါမဲ့သူတို့ကကျမတို့ကဖခင်သခင်ယေရှုကိုမသိတတ်ဘူးဆိုရင်ဖခင်သခင်ကျမတို့ကိုအသွေးနဲ့ရွေးပြီးတော့ကယ်နှုတ်ထားတယ်ဆုံးရှုံးခြင်းတွေကနေကျမတို့ကိုလွတ်မြောက်စေဒီရတဲ့သူကိုပြန်ပြီးကျမတို့ကယေရှုဆက်မှာဟာလေလုယာအဲ့လိုဆက်မယ်စာကိုရကျွန်တော်အသက်ပြည့်ပြီကိုရကျွန်တော်ကိုရှိတော့ကိုမတ်တက်ရနိုင်ပြီအရင်တော့ငငယ်ဝိညာဉ်ကြီးကမနုနယ်သေးတော့ဝိညာဉ်ကောင်းဆောင်နေလို့တယ်ဘုရားသခင်ကိုလို့တယ်ဒါပေမဲ့အရွယ်ရောက်သွားတဲ့အခါမလို့တော့ဘူးကိုရောကိုကိုမတ်တက်ရတတ်ပြီဒါမပြောနဲ့တော့နားညည်းရယ်ကိုရအဲ့လိုကြီးကိုရဆုမတောင်းခိုင်းနေတော့လေကျွန်တော်အရင်တော့တောင်းခဲ့ပြီလွတ်လပ်မှုရှာဖွေအာဒီခင်မာတာအရင်ခစ်စားတာလွတ်လပ်မှုရှာဖွေလွတ်လပ်မှုရှာဖွေတာထင်တာတော့ကိုယ့်အတွက်ကောင်းမယ်လို့ထင်တာအမေရာကြောက်စရာကောင်းတယ် dangerous ဖြစ်တာလူတွေကိုဆွဲချသွားနိုင်တယ်လွတ်လပ်မှုမရှာနဲ့ဒီနေ့အဖေတို့ဘလို့ပြန်လို့ရမလဲဆိုတော့ရှာပါအဖေဘလို့ပြန်လဲပြီးယေရှုပြုရမလဲဆိုတော့ရှာပါဒီတော့အဖေကိုယေရှုပြုရမယ်အစားကိုအတွက်ကိုကိုအချိုးအတွက်ပဲ selfishness ဆိုရယ်ကိုအချိုးအတွက်ပဲကိုအသက်ရှင်ဖို့ဆုံးဖြတ်တဲ့အခါဒီမြောင်များဆိုရခရိယန်တွေလည်းဒီတိုင်းပဲဖယားတကင်းနဲ့ဖယားနိုင်ငံတော်အတွက်ပြန်လို့ပါဆိုတော့အဲ့ဒါကမလို့ဘာလို့လောက်ရမှာလဲသူတို့တင်းမချိတ်ဆက်လို့ကိုမရအောင်ဖရားအတွက်ပြန်လုတ်တယ်ဆိုတာဖရားတကင်းတော့ပြန်လို့ဘာဘလို့လုတ်ပေးရမှာလဲအမေငါတို့ကကိုဘဝနဲ့ကိုလေးရှာစားသည်တဲ့အတင်းတော့အလကားနေအလုံးဝေးကောက်ခရင်နေခွင့်နေယူခိုင်းပြီးအိမ်ဝင်ကလေးအတင်းလိုက်ခိုင်းနေဖရားနိုင်ငံတော်တို့ကမလုတ်ချင်ပါဘူးဆိုအဲ့ဆရာမလည်းတစ်ချိန်လုံးနှိုးစော်နေအဲ့ဆရာလည်းတစ်ချိန်လုံးဖုန်းခေါ်နေဘလို့မချိတ်ဆက်လို့မရအောင်ဘာလို့ငါဖရားအတွက်လောက်ရမှာလဲဘာလို့ဖရားအတွက်လောက်ရမှာဆိုတော့တင်းငရေရကဲကဲလို့ဘာလို့တင်းဖရားအတွက်ပြန်လောက်ရမှာလဲအဲ့ဒီဖရားမရှိဘူးဆိုတင်းနဲ့ကျမဆိုမရှိဘူးအဲ့ဖရားမရှိဘူးဆိုကျမတို့ဘယ်ဘဝရောက်နေမလဲငရေဝယ်မြော်လင့်မိသွားစရာရှိရဲ့တင်းတိကွန်မတီပိုင်ရှင်မဖြစ်ဘာဖြစ်အဆုံးကြိုင်ငရေသွားမယ်ဘယ်လောက်ပျော်စရာကောင်းလဲအဲ့ဒါဘသူမပြောမှာမဟုတ်ဘူးနေတိုင်းကမျောလင်းစရာငရေပဲရှိရဲ့ဒါပေမဲ့ယေရှုကတင့်ကိုကဲတင်တယ်ယေရှုကကျမတို့ကိုရွေးနှုတ်တယ်ဒါကြောင့်မလို့ကျမတို့ကသူ့အတွက်ပြန်အသက်ရှင်ဖို့လိုတယ်အဲဝင်ကလေးဟောရဲဆိုအခွင့်အရေးဖြစ်တယ်ဖခင်နိုင်ငံတော်အတွက်လုပ်ခွင့်ရတယ်ဆိုအခွင့်အရေးဖြစ်တယ်ဖခင်အတွက်အသက်ရှင်ခွင့်ရတယ်ဆိုအခွင့်အရေးဖြစ်တယ်ကျေးဇူးတည်တဲ့နှလုံးသားရှိပါရှာကာလာမာရီယန်ဒေအာမင်လူချိုရီယာခွင့်ရေးကိုမြင်လို့မမြင်နိုင်ဘာကြောင့်မလို့လဲဆိုတော့သူတို့အထဲမှာကျေးဇူးတည်တဲ့နှလုံးသားမရှိတဲ့အတွက်ကြောင့်ဂျိုလူတွေကျေးဇူးမတည်တဲ့ဖယားကင်ကသူတို့ကိုကူညီဖို့ရန်ကူညီပေးတဲ့လူတွေသူတို့ကိုပြင်ဆင်ပေးတယ်ဝိညာဉ်ကောင်းဆောင်တွေသူတို့ကိုပေးတယ်ဝိညာဉ်ရေးမှာမွေးဖွားနိုင်ဖို့ရန်အတွက်သူတို့ဆူတောင်းပေးခဲ့တဲ့သူတွေရှိတယ်။သူတို့အေဝင်ဂေလိဟောခဲ့တဲ့သူတွေရှိတယ်။
သင်တော်ထဲမှာပါဝင်တဲ့အခါမှာဆူတောင်းပေးတဲ့ခေါင်းဆောင်တွေရှိတယ်။အဲ့မဲ့ဂျေဇုမတင်ဂျေဇုမတင်အသင်တော်ရှိနေတဲ့ဂျေဇုမတင်အသင်တော်နားညည်းတယ်ပဲခံစားအသင်တော်ဟာအရင်ကြိုးစားလွန်းနေပဲမြင်တာငါ့ကိုပဲပါဝင်ခိုင်းနေငါမပါချင်ပါဘူးဆိုနေမှာအရင်ပင်မနာပဲဒီဖျားကြောင့်ခဏခဏလေးမတည့်ရအကြာကြီးလေးဝှက်ရှစ်လို့ပါအာမင်လည်းခဏခဏထူရတယ်ဂျေဇုမတင်ဂျေဇုမတင်နဲ့အပြင်ချိန်ဆဲတယ်ဒီသင်းတော်မှာတော့မရှိပါဘူးခြားသင်းတော်ပါကျမလည်းအဲ့လိုထည့်ပြောရတယ်ဒါအစောင်းပြောတယ်ဆိုလို့ရှိရင်လည်းချိုးကစိတ်မကောင်းတော့ဘူးဖြစ်နေမှာဆိုလို့အမေတရားယဉ်ကျေးမယ်လို့ကျမယုံကြည်ပါတယ်ဟာလေလုယာကျွန်တော်ခဏခဏအလွန်ငွေကောက်ဂျေဇုမတင်တော့ဘုရားသခင်နိုင်ငံတော်ထဲမှာပါဝင်ခွင့်ရအောင်သူပြင်ဆင်ပေးတာဖြစ်တယ်ရင်ကိုယ်တိုင်မလုံနိုင်တော့မှလုံတဲ့လူတွေကိုထောက်ပံ့ခြင်းအပြင်ပါဝင်နိုင်ဖို့အခွင့်အရေးပြင်ဆင်ပေးတယ်ဒါပေမဲ့ဂျေဇုမတင်တတ်တဲ့လူကမတင်တတ်တာပဲပျောက်တော့တာအဲ့လိုမျိုး तू ကအဖေကိုဂျေဇုပြန်ဆက်ရမယ်ဆိုရင်အတိတ်သူ့ထဲမှာမရှိဘူး။ဘုရားကမာဇာပေးပါစေ။ကျမတို့အထင်းမှာဂျေဇုတည်တဲ့စိတ်သဘောရှိဖို့။အိုးဘုရားကကူညီပါ။ကူညီပါ။အဲ့ဒီဂျေဇုကန်တဲ့ဆိုတဲ့စိတ်သဘောကျွန်တို့ထဲမှာမရှိဘူး။ဟောဂျေဇုတည်တဲ့သူဖြစ်ပါစေ။အာမင်။အာမင်။ဟာလေလုယာ။ဂျေဇုမတင်တတ်ရင်နေပါဂျေဇုတော့မကန်းနဲ့တဲ့မြန်မာစကားရှိအချို့လူတွေဂျေဇုလည်းမတင်ဘူးအဲ့ဒီအပြင်အတင်းအောင်ပြန်ပြောလိုက်သေးတယ်အဲ့လိုမျိုးလူဘယ်တော့မှမလုံနဲ့အဲ့ဒီလူတွေကကမ္ဘာမှာအခွင့်အရေးကြီးကြီးမားမားတွေဆုံးရှုံးနေလူတွေဖြစ်တယ်ပျောက်သောသားဂျေဇုမတင်နေပြန်ဂျေဇုတော့ပြန်ကန်းလိုက်တယ်အဖေရဲ့အမွေဝါမသွားကိုကိုအမွေကောင်းကောင်းစင်နာမို့အဖေရဲ့အမွေပါပြန်ယူသွားဟဲ့အဲ့အမွေကသူရှာထားတာမို့လို့လားသူနဲ့ဘာဆိုင်လဲအဖေလုပ်ငန်းပြန်မကူညီပေးရင်ထားအဖေပိုင်နေဟာပါပြန်ပြီးတော့ယူသွားသေးတယ် special သားတွေဖြစ်တာအဲ့လိုမျိုးတွေတော့ဒီမှာမရှိပါဘူးဂျေဇုတည်တယ်ရမယ်မြမစကားရှိတလုတ်စားဘူးသူဂျေဇုတလုတ်လေးပဲဖြစ်ဖြစ်တင့်ကိုဂျေဇုပြုတ်ခဲတဲ့လူကိုဘယ်တော့မှဂျေဇုပြန်မကန်းနဲ့ဒီတင်ဒီတင်တော့မတင်ပါဝင်ရနေကဲတင်ချင်းရလာအတင်းတော့ဂျေဇုပြန်မကန်းနဲ့ဟုတ်တယ်အတင်းတော့လူချိုးနေတင်မတဲ့ပဲနဲ့အတင်းတော့ထွက်သွားအချိုးနေရန်ဖြစ်ပြီဟိုတယောက်ဟိုတယောက်မပြုံးတော့ကျွန်တော်မကြိုက်အရှာရဲတဲ့အရကျွန်တော်မပြုံးပြအလုံးတော့ပြုံးပြကျွန်တော်တော့မပြုံးသူကအဲ့ဆရာနဲ့ကျွန်တော်မတည့်အဲ့ဒါကြောင့်ကျွန်တော်တော်ပြီဒီတင်းတော့မတက်တော့တင်းလို့ရွေးချယ်တယ်ဆိုရင်တင်းသဘောပဲဖြစ်တာဒါမဲ့တင်းတော့ထွက်သွားပြီအတင်းတော့မကောင်းကြောင်းလိုက်မပြောနဲ့ဒီရွေးမစီမှာတော့အဲ့လိုလူတွေမရှိပါအာမင်ဖျားရဲ့ကျေးဇူးတော်အပြင်တမချိုးရရှိရဲ့အဲ့ဒီတင်းတော်မှလည်းသူတက်ခဲ့သေးတယ်အဲ့ဒီတင်းတော်မှလည်းကောင်းကြီးရဘလောက်ပဲဝိညာဉ်တော်မလှုပ်ရှားမလှုပ်ရှားပါစေ ਉਹ အနည်းဆုံးတော့ကေတင်ခြင်းရသေးတယ်အဲ့ဒီတင်းတော်မကောင်းကြောင်းလူတကာကိုလိုက်ပြောကျွန်မအတင်းတော်အကြောင်းပြောတာတော့ကျွန်မမကြားဘူးပါဒါပေမဲ့သူများအတင်းတော်အကြောင်းပြောတာတော့ကျွန်မကြားဘူးတယ်အဲ့ဒီလူကိုကျွန်မအယံသတိထားတယ်ဘာဖြစ်လဲဆိုအဲ့လူကနောက်ဆိုကျမအကြောင်းလည်းပြောနိုင်တယ်။ तू အကျင့်ရှိရယ်ဆိုတော့ဂျေဇုမတိတတ်တဲ့အကျင့်ရှိရယ်ဆိုတော့ကျမသူ့ကိုလည်းတတိထားရမယ်။ဘယ်လိုလူပဲဖြစ်ဖြစ်သင် तू အားဖြင့်ဘာလေးပဲရခဲ့ရခဲ့။ဟုတ်ပါတယ်လူဖြစ်တဲ့အတွက်တို့မှအားနေချက်ရှိမှာပါ။လူဖြစ်တဲ့အတွက်တို့မှမားတာတွေရှိမှာပါ။ဒါမဲ့အဲ့ဒီ
အသင်းတော်ဘုရားသခင်ရဲ့အသင်းတော်ဘုရားသခင်ရဲ့လူတွေတင့်ပေါ်မှာဆူတောင်းပေးခဲ့တဲ့သူတွေတင့်ကိုကောင်းကြီးပေးခဲ့သူအပြင်တင်ကောင်းကြီးတစ်စုံတစ်ခုရသွားတယ်ဘဝမှာအမြင်ပွင့်သွားတယ်ဘဝမှာတကယ်ပဲဘုရားသခင်ရဲ့ဖွင့်ပြချက်တွေခံစားရတယ်ဘုရားသခင်နဲ့နီးလာခဲ့တယ်ကေတင်ချင်းရခဲ့တယ်ဝိညာဉ်တော်နဲ့မိတ်ဆက်ပေးခဲ့တယ်ကိုယ်တွက်ခက်ခဲတဲ့အချိန်မှာကိုစားပြုဆူတောင်းခဲ့တယ်။ကိုမိသားစုတွေဆုံးရှုံးတဲ့အချိန်မှာအနားမှာရှိပေးခဲ့။အဲ့ဒါလိုလူတွေကိုဘယ်တော့မှတင်ဂျေဇုမကမ်းပါနဲ့။အသင်းတော်တွေကလူပဲဖြစ်ဖြစ်အပြင်ကလူပဲဖြစ်ဖြစ်အကုန်ပါတယ်ကျမပြောတာ။ဘလို့လူပဲဖြစ်ဖြစ်ချို့လူတွေမိဘအောင်ဂျေဇုမတင်မိဘကျွန်တော်ကိုငငယ်နဲ့ဆွန့်ပစ်ခဲ့။ဒါပေမဲ့အနည်းဆုံးတင်ကိုမွေးပေးခဲ့သေးတယ်အချို့မိမတွေဆိုတခါတည်းဘိုက်ထဲမှာရှိရတက်ပလိုက်တဲ့လူတွေရှိရဲ့အနည်းဆုံးတော့သူကမွေးပေးခဲ့သေးတယ်ငငယ်တဲ့မိဘဘသူလဲဆိုမသိပေမဲ့သင်မိဘအောင်သင်စိတ်မနာနဲ့ဂျေဆုမကန့်နဲ့အနည်းဆုံးသူမွေးပေးခဲ့သေးတယ်အချို့လူကကျွန်တော်မိအမေကပြည့်တစားမို့လို့ကျွန်တော်သူ့ကိုမကြည့်ချင်သင်အမေပြည့်တစားဖြစ်တယ်ပဲလေသင်အဲ့ပြည့်တစားလုတ်ပြီးကျွေးခဲ့သေးတာပဲအနည်းဆုံးတော့အဲ့တုန်းကတော့မစားဘူးမပြောဘူးသမင်းနေစားခဲ့ပြီးတော့ခုကြမှာကိုကကိုမတည့်ရနေမှာအမေရဲ့အတိတ်ကြောင့်အမေကအကျွေးတွေအများကြီးယူခဲ့လို့အဖေကမတရားတာလုပ်ပြီးထောင်ကျသွားလို့အဖေမတော်ကျင်တော့အမေမတော်ကျင်တော့ဒီမကြိုက်တာမှန်ပါတယ်အဲ့ဒါတွေမှန်ကောင်းတယ်လို့လေကျမမပြောပါသူတို့လုပ်တဲ့ပြစ်မှုတွေကကောင်းပါတယ်အားပေးပါလို့ကျမမဆိုလို့ဒါပေမဲ့အမေကအမေပဲဖြစ်တယ်အဖေကအဖေပဲ။ तू ကသူပြည့်တစားပဲလှုပ်လှုပ် तू ကသူ criminal ပဲဖြစ်ဖြစ်မတရားတဲ့လုပ်တွေလုပ်တဲ့ဓမြပဲတိုက်တိုက်။ तू တဲ့အဖေဖြစ်တယ်ဆိုတဲ့အချက်ကပြောင်းလို့မရဘူးဖြစ်တယ်။ तू တဲ့ကိုမွေးခဲ့။ then तू တဲ့ကိုကျွေးမွေးခဲ့တယ်ကြည့်ရှုခဲ့တယ်စောင့်ရှောက်ခဲ့တယ်။ဆိုတဲ့ချက်ကပြောင်းလိုက်လို့မရ။ हामी ဂျေဇုမသိတဲ့လူတွေကအဲ့ဒီလူရဲ့အားနည်းချက်ကိုထောက်ဖို့ပဲစဉ်းစားတယ်။ကိုယ့်ပေါ်ကောင်းခဲ့တဲ့အရာကိုသတိမရ။ဒါကြောင့်မလို့တို့ကဆုံးရှုံးရတယ်။အခွင့်အရေးတွေဆုံးရှုံးပြီးရင်ဆုံးရှုံးရတယ်။ကျွန်မတင့်ကိုမဆုံးရှုံးစေချင်မိတ်ဆွေ။ဒီနေ့တင့်ကိုဖျားပေးတဲ့အခွင့်အရေးတွေကိုမဆုံးရှုံးစေချင်။တင့်ပေါ်မှာဖျားကပြင်ဆင်ပေးတဲ့လူတွေကိုတင့်လိုအပ်တယ်။သင်ဘဝတော့ဖျားပြင်ဆင်ပေးတဲ့သူတွေကိုယေရှုတည်တဲ့နှလုံးသားရှိရမယ်။ယေရှုမတည်တဲ့သူကဖျက်ဆီးခြင်းခံရမယ်။အချို့လူတွေဝိညာဉ်ကောင်းဆောင်တွေသူတို့ပေါ်မှာကောင်းချီးပေးခဲ့တဲ့ခေါင်းဆောင်တွေသူတို့ကိုဝိညာဉ်ရမှာမွေးဖွားစေခဲ့တဲ့ခေါင်းဆောင်တွေဝိညာဉ်မိပါတယ်။ရှိတယ်ဒါပေမဲ့မရှိတယ်လို့ပဲအသက်ရှင်နေချို့တယ်။အဲ့နေရာကနေဝိညာဉ်အစာစားခဲ့တယ်ဒါပေမဲ့တခါမှမစားခဲ့တယ်လို့ပဲအသက်ရှင်ဒါကြောင့်ဒီလူတွေတက်တာမှာဖះချင်းမြောက်လို့မရတာမဆန်းဘူးဖြစ်တာကျွန်မကြည့်ရဘာဖြစ်လို့လဲသူလူတွေခရိယန်တော့ဖြစ်တယ်နှလုံးသားလေးလည်းလှကြပါတယ်ဖះလည်းချစ်ကြပါဒါပေမဲ့ဘာလို့နေရလဲသူတို့ဘဝမှာဘာလို့လဲဆိုယေရှုမတည်တောင်းတော့ဝိညာဉ်အစာသာစားတာအလွန်ဝေမထဲဒါ Sunday service မလို့ပြောတာရှင်ကျတဲ့ခရိယန်မလို့ပြောတာအာမင်အင်္ဂါနေ့လူတွေကတော့အကုန်လုံးကတော့လူသစ်တွေလည်းပါတယ်ဆိုတော့လို့တော့ပြောရင်ကျမကိုစိတ်ဆိုးမဲ့လူတွေရှိတယ်။တကယ်လူတွေကတော့နည်းနည်းခင်သွားပြီဆိုတော့ပြောပြလို့ရ။မကျမပြောရကျမအတွက်မဟုတ်ဘူးနော်။မိတ်ဆွေအတွက်ကျမပြောပြတာ။တကယ်ရှိရဲ့လောကကြီးမှာစားတုံးနေဒီနေရာကနေဒါမဲ့ဒီနေအောင်အတိမမပြဘေးအတင်းသားလေးပြောရင် तू ရဲ့ယွာအတင်းတော်ပဲ तू ကပြောတာဒါမဲ့ तू born again ဖြစ်တာဒီမှာ तू ကယ်တင်ခြင်းရတာဒီမှာ तू ကိုဝိညာဉ်ရမှာကြီးထွားလို့ပြောဒီနေဒါမဲ့ तू အတိမမပြ तू နှလုံးသားဒါကြောင့်မို့အမြင့်ကြီးကိုဖျားမပို့ဘူးအဲ့ဒီလူတွေသူတို့ခံယူတယ်ဒါပေမဲ့ခံယူတယ်လို့မခံစားဘူးယေရှုရှိတယ်ဒါပေမဲ့ယေရှုရှိရလို့မခံစားဘုရားခင်ကတင့်ကိုအမြင့်ချီးမြှောက်ချင်တယ်အမြင့်ဘုရားခင်တင့်ကိုချီးမြှောက်ချင်အောင်မြင်ခြင်းတို့လှုပ်ဝှက်ချက်တွေဒီနေ့ကျွန်မတင့်ကိုပြောပြနေတာဖြစ်တယ်
Hallelujah. Kodada inji de amyai we da. Ko bo Jesus pyu kae de tu pyan pi lo ta the ma we be. Alo lu re amyai shi. Tadi ma ya, tadi ma ya. Pasat ma shi rong wa tu mya ain twa kat ni ya. Tu mya ain shi ma ne chat pe de ha ri o a ma na dan twa sa. Ain shi naw sa bo ma jan no. A lo le pyan ya twa yo. Yan lo ra ri ain le ma la. Ni kaung la. Homa ni ma kaung phit da rong ta kha twa ma ji. A lo attitude ne lu ri o phaya ka a myin myaw lo ma ya. Myaw pe chin ne. Phaya ka chi myaw chin ne. Phaya ka kaung ji pe chin ne te ja de. Chuma ro phaya ka ni lu re ko chi myaw de phaya phit de. Amen. Hallelujah. Amen. Da mae a lo attitude myo shi de lu ro phaya ma chi myaw. Sait cha ba. Sait cha ba. Chuma chuma la mi chuma a ma khan na. မရအမြင့်ချင်းမြောက်လို့မရဘာဖြစ်လဲဆိုကျေးဇူးမတည်တတ်တဲ့အတွက်ဒါမဲ့ဒီထဲမှာရှိတဲ့လူတွေကတော့ကျေးဇူးတည်တတ်မယ်အာမင်တင့်ကိုကျေးဇူးပြုခဲ့တဲ့လူတွေကိုပြန်သတိရပါကိုယ်အတွက်ပဲကိုယ်အတ္တမကြီးနဲ့ပျောက်တော့တာသူ့အတွက်ပဲသူတည်တယ်ကျေးဇူးမတည်တတ်တဲ့အပြင်ကျေးဇူးပါကမ်းတာအဖေပိုင်ဆိုင်တာတွေကိုပါယူသွားတာတခါတည်းပြဘာသွားလုံးလဲတွားပြီးသုံးဖြုံးတယ်လောကကြီးနဲ့မတွားပြုံမွေ့တယ်ဘာလို့ Jesus ကံလဲအဲ့ဒီလူကနောက်ဆုံးဘာဖြစ်လဲရှိသမျှကုန်ပြီးတော့ဝက်ကြောင်ရတဲ့ဘဝရောက်သွားတယ်ဟေးတင်ဝဲဘဝရောမရောက်စေချင်အာမင် Jesus ကံတဲ့လူတွေတွားမယ်ဘဝဘာလဲဝက်အစာစားမယ်ဝက်စားဆိုဘာလဲယွန်းရှားစရာဖြစ်တယ်ဝတ်စရာအစ္စရေလတွေအတွက်ယွန်းရှားပွဲကောင်းတဲ့အထရဝါဖြစ်တယ်။ယေရှုကဥပမာပေးတာဒါ။ယေရှုကဥပမာပေးတာ။ဘာဖြစ်လို့ယေရှုကဝတ်နဲ့နှိုင်းလဲဆိုအနေဆုံးဘဝသွားရမယ်လို့ယေရှုကပြောတာ။ဒီနေ့ဖခင်ကကျမတို့ကိုကောင်းချီးပေးတယ်။ဖခင်ကငါ့ကိုပြန်ပြီးတော့ယေရှုတည်တတ်ဖို့လို။အာမင်။ဖခင်ကယေရှုမတည်တတ်ဘဲနဲ့အောင်မြင်လာတော့ဖခင်ကြောင့်မရောက်လာတော့အောင်မြင်လာတော့အလွန်ဝေဖခင်ကြောင့်မရောက်လာတော့မအောင်မြင်ခင်တုန်းကတော့ဆူတောင်းခံနေခံနေအောင်မြင်လာတဲ့ခါမှာဖယောင်းမေ့သွားပြီ။နိုင်ကလမကြီးကျေသွားကားတယ်။ Prison Worship မှာမကားတော့။အရင်တုန်းကတော့မျက်ရည်နဲ့အခုကတော့အရက်နဲ့။အရည်တွေပြောင်းသွားပြီ तू က။ဖယောင်းရှင်မှာမငိုတတ်တော့။မောက်မလာတယ်။အဲ့လိုလူ one စားတဲ့အစာပြန်စားရမှာ။ကျွန်မဖြစ်စီချင်တာကိုပြောနေတာမဟုတ်ပါဘူး။ဘာလို့မှကျွန်မမချိန်စေ။ဒါပေမဲ့ဒါဖယောင်းရဲ့ principle ဖြစ်တယ်။ဖယောင်းရဲ့ principle ဒီကျမတို့အဲ့ဒါကိုလွန်ပြီးအသက်မရှင်နဲ့ဘုရားခင်ပြောတဲ့အရာနားလည်ဖို့လိုတယ်ဟာလေလုယာအာမင်ဘာလို့ပြောတော့တာကအဖေရဲ့အိမ်ကနေထွက်သွားလဲကာမကုန်ထဲမှာ तू ကပျော်မွေ့ခြင်းနဲ့တော့အဖေရဲ့အိမ်ကနေစဉ်းစားပြီး तू ဘယ်လိုသွားလဲကာမကုန်ထဲမှာသွားပြီးပျော်မွေ့တယ်ရှိသမျှပတ်စံနေအားလုံးကိုဖြုံးတယ်ဒီမှတ်ထားပါကျမတို့ဒီလောကကြီးထဲမှာလာတဲ့ခါမှာအပျော်ပဲရှာဖို့မဟုတ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းရှာဖို့ဖြစ်တယ်။ကျမ်းစာပြောတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဦးစွာရှာကြလို့အပျော်ပါကိုရှာကြလို့လို့မပြောထားဘူး။ဒါမဲ့ကျမတို့အများဆုံးရှာတာအပျော်ပါဖြစ်တယ်။ပျော်ရမယ့်နေ့ဆိုချိန်ပြီးတော့ဆောင်ဧဝံဂေလိဟောရမယ်နေဆိုချိန်ပြီးဆောင်တာမကြားရချိန်ပြီးဆောင်တဲ့လူတွေပေါ်လာပါစေယောဟန်ခန်းကြီးလေးမှာယေရှုကပြောတယ်ယောဟန်ခန်းကြီးလေးငယ်73 74မှာတွေ့မလားယေရှုကလည်းဤရေကိုတောက်တော်သူသည်နောက်တဖန်ရေငတ်အောင်မီငါပေးသောရေကိုတောက်တော်မူကရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွန်းလိမ့်မည်ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလုံးကထွက်တော်ဆန်းရေဖြစ်လိမ့်မည်ဟုမိန့်တော်မူ၏အာမင်
ဒီလောကကြီးရဲ့ရေတွေကလောကကြီးရဲ့အပျော်ပါးတွေလောကကြီးရဲ့မွေးလျော်စရာတွေကတောက်ပြီးရင်လည်းနောက်တဖန်ပြန်ဆာငတ်အောင်မယ်တောက်လေတောက်လေအငတ်မပြေပဲပင်လေရေလိုပဲဘာကြောင့်မလို့လဲဆိုတော့အဲ့ဒါကစစ်မှန်တဲ့ပျော်ရွှင်မှုစစ်မှန်တဲ့ဝမ်းမြောက်ခြင်းကိုမပေးနိုင်ဒါပေမဲ့ကျွန်တော်တို့အဲ့ဒါဝယ်လိုက်ရှာအဲ့ဒါတော့အချိန်နေအများကြီးပေးတယ်ရုပ်ရှင်တော့9နာရီကြည့်တာဘလို့ကုန်သွားမှမသိဘူးချင်းစူတောင်းမှာ9နာရီစူတောင်းမှာဆိုဘလို့လို့ဖြစ်နိုင်မှာဘလို့မှမဖြစ်နိုင်ဘူးဟေးဆရာမညာလုံးပေါ့ဘလို့မှမဖြစ်နိုင်ကျွန်တော်ကိုကျွန်တော်မြင်ကြည့်လို့တော့မရအောင်ပြစ်လဲသွားလိမ့်မယ်ကျွန်တော်ဟေးရုပ်ရှင်ငါးနိုင်ကြတော့ဘလို့ပုံသွားမှမသိဘလို့ကုံသွားမှမသိဘူးသူဆူတောင်းတာလည်းဘလို့ကုံသွားမှမသိဘူးဖြစ်အောင်လုပ်ပါလားငါးနိုင်ဆူတောင်းလို့6နိုင်ဆူတောင်းလို့ဆိုဆရာမဒါဘလို့မှမဖြစ်နိုင်ဘာလို့မဖြစ်နိုင်ရမှာလဲရုပ်ရှင်တော့ငါးနိုင်ကြည့်နိုင်နေဆို TV ဂိမ်းတော့ငါးနိုင်နှိပ်နိုင်နေဆိုဆူလည်းငါးနိုင်တောင်းတော့ဘာလို့မဖြစ်နိုင်ရမှာဖြစ်ကိုဖြစ်နိုင်တယ်ဖြစ်ကိုဖြစ်နိုင်တယ်ဟာလေလုယာလောကအရာတွေကျွန်တော်လိုက်ရှာဒီပျောက်တော့တာဘာလိုက်ရှာလဲအပျော်ဘာလိုက်ရှာငါဘာလို့ပျော်နိုင်မလဲဟာမေအဲ့ဒီရာသူကြီးမားတဲ့အခွင့်အရေးဖြစ်တဲ့အဖေနဲ့အဆက်အသွယ်ပြတ်သွားတယ်ကောင်းကင်ဖခင်နဲ့တဲ့အဆက်အသွယ်ပြတ်သွားတယ်အဖေနဲ့အဆက်အသွယ်ပြတ်သွားတဲ့အခါမှာသူ့ရဲ့ကောင်းကြီးအကုန်နဲ့အဆက်အသွယ်ပြတ်သွားတယ်Now so ma sin ye jin ne khong pa jin a tu ne de myo ko yauk la de a ra ba le curse phit de chain jin a mingala yauk la de a phe ne a set twe pyet twa lo shin ye phe a phe ye kwe ka pe jin ne le a set twe pyet twa de chain jin a mingala bdu de si be la lo ya le a phe ne a set twe pyet twa de du de si be la lo ya phe ya de kin ne a set twe shi ta tami de si la lo mya yoga ri la lo mya ma nei tai kai chin ni la lo mya tai kai chin ni la yin naw ma tin ha aw myin ma phit de a ri ya ri ga tin go a so ma ya ya da ba me a phe ne a set twe pyet de du ri ma ro long chong chin ma shi sin yin chin tu nei de myo go te te ma ma yauk la de ba bi lo ho be myo go ma twa da ba bi lo ho be a phe shi de myo go ma twa tu myo be ba bi lo le so tu wa a ma shi ni lo tin shi de niya be te te la ma ကမကုံတော့ကိုလိုက်ပြီးအဖေနဲ့အဆက်အသွယ်ဖြတ်ဖို့စဉ်းစားရတယ်ဆိုရင် No အဖေနဲ့ဆက်သွယ်မဖြတ်နဲ့ Hallelujah ဒီနေ့တည်းကကမကုံပျော်ပါခြင်းတော့ကိုလိုက်တယ်ဆိုတာလေဘာနဲ့တူလဲသိလားငန်းအောင်လိုက်ဖမ်းတယ်လို့ပဲဘဲငန်းနေတင်လိုက်ဖမ်းမှုလားဖမ်းလေလေပြေးလေလေသူကိုဖယ်လီမိုးလေသူကလည်းကြီးတယ်ရှီအနေကျမဣဇရေလသွားတော့ဖမ်းမှုတယ်ငန်းကိုလိုက်ပြီးတော့အဲ့အဲ့ဒီကျမရှီလောအရက်မှာငန်းနေမယ်အဲ့မွေးထားကျမလိုက်ဖမ်းတကောင်မှမမင်းမောသွားအိုးလိုက်ရှိတာသူတို့ကအများကြီးကျမတယောက်တည်းဖမ်းတာတော့မမင်းတအုပ်လုံးနဲ့တကောင်တော့မမင်းဖမ်းတဲ့လူတွေရန်တော်တယ်ကျမတော့မတော်အဲ့ဒီနေ့ကျမနားလေသွားပျော်ပါဆိုလေဒီတိုင်းပဲတင်လိုက်ဖမ်းလေလေတင်းနေပြေးလေလေဝမ်းမြောက်ချင်းဆိုအဲ့လိုမလားဟေးဖျားကန်တဲ့အရာလိုက်မရှာစေချင်အဲ့ဒါတွေကပျော်ရွှင်ခြင်းအသင်းကိုလိုက်ရှာလိမ့်မယ်တင်းကဖျားကိုရှာတယ်ဆိုရင်ဝမ်းမြောက်ချင်းနဲ့တင်းထဲကနေစီစဉ်လိမ့်ကျမ်းမာခြင်းနဲ့တင်းထဲကနေစီစဉ်လိမ့်မယ်အောင်မြင်ခြင်းနဲ့တင်းထဲကနေစီစဉ်လိမ့်မယ်ကောင်းစားခြင်းနဲ့တင်းထဲကစီစဉ်လိမ့်မယ်ချွေဝါခြင်းနဲ့တင်းထဲကနေစီစဉ်လိမ့်မယ်တဲ့ဖျားခိုင်းတော့လုပ်တယ်ဆိုလို့ရှင်ငွေတွေကတင်းတော့ကိုလိုက်လာလိမ့်မယ်တဲ့ဖျားကရှိစေခြင်းနဲ့နေရာမှာရှိတယ်ဆိုရင်ကျွေဝခြင်းနဲ့တင်းစီကိုရောက်လာလိမ့်မယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ဟာလေလုယာလောကကြီးပျော်ရွှင်စရာနဲ့တင်းနဲ့ဘာမှမဆိုင်ဘူးလို့ကျွန်မမဆိုလို့ပါခရီးထွက်တာတွေကောင်းပါတယ်ဒါပေမဲ့လူချို့တွေအရင်ခရီးထွက်လွန်းတယ်ဖျားတော့မစက်ကနိုင်တဲ့အထီးကိုခရီးထွက်တာအရုံအရုံမကောင်းတော့မိတ်ကလေးနာကောင်းပါတယ်ဟမ်မဲအရင်အလှပြင်ပြီးတော့ဖိစုမတောင်းနိုင်တဲ့အထိဖြစ်တာတော့မကောင်းအဝိစားတွေဝယ် shopping နေထွက်တာကောင်းပါတယ်ဟမ်မဲလူငွေထဲစရာမကြံတော့တဲ့အထိဝယ်တာတော့မကောင်းရ
ဒီကျမတို့ကလောကကိုရှာနေရတယ်လောကကြီးကကျမတို့ကိုလွှမ်းမိုးနေတယ်ဆိုရင်တော့ပြဿနာအကြီးကြီးရှိနေတယ်အဲ့ဒီကနေလွတ်မြောက်ပါစေ Be free in the name of Jesus ဘုရားခင်ကတင်ကိုဒီလောကကြီးရဲ့လွှမ်းမိုးခြင်းကနေလွတ်မြောက်ပြီးတော့လောကကြီးကိုပြန်လဲလွှမ်းမိုးရဲ့သူဖြစ်စေခြင်းနဲ့ You shall influence the earth ရဒီလောကကြီးကိုလွှမ်းမိုးဖို့ခေါ်ထားတာလောကကြီးရဲ့စနစ်တွေကတင်းကိုမလွှမ်းမိုးသွားစေနဲ့လောကကြီးကိုပြန်လဲလွှမ်းမိုးမဲ့သူဖြစ်ဖို့ရန်အတွက်ကြိုးစားပါ Hallelujah Kanta la masiri anda la masere Hallelujah ပြောတော့အဖေအိမ်ကနေစင်းသွားတယ်ဘာကြောင့်လဲဆိုတော့လွတ်လပ်မှုလိုချင်လို့ဘသူကမှမမိခိုးကြလို့ဟေးမေဆွေမိခိုးဖို့ရန်အတွက်လိုတယ်ကျမတို့အထူးသဖြင့်ဖယားကိုမိခိုးတဲ့သူဖြစ်ရကျမတို့ကလူတွေနဲ့ချိတ်ဆက်ခြင်းကိုတံပိုးထားတဲ့သူတွေဖြစ်ဖို့လိုဖယားတင်ကောင်းကြီးပေးတဲ့အခါမှာတံပိုးရတွေကောင်းကြီးရှိတဲ့လူကိုပို့ပေးတာဖြစ်တာဒါပေမဲ့ကျမတို့ကမာနအရန်ကြီးနေမယ်ဆိုရင်ဖယားကကောင်းကြီးပေးတဲ့လူကိုဘွားတဲ့ဆေလွတ်ထားရင်တော့မှအဲ့ဒီလူကိုတံပိုးထားမှာမဟုတ်ဒီနေ့ကျွန်မတံပိုးအတွက်အရေးကြီးတဲ့ principle တွေကိုပြောနေရဖြစ်တယ်လူချို့တွေကကိုယ်ကောင်းကြီးပေးမဲ့သူမောင်းထုတ်နေကြလူချို့တွေကကိုယ်ကောင်းကြီးပေးမဲ့သူဘွားတဲ့ဝင်လာခွင့်မပေးဒါပေမဲ့ဒီလူကတကယ်တော့သင်ကိုကောင်းကြီးပေးဖို့ရောက်လာတာဖြစ်တယ်ရှန်ကာလာမာရီယန်ဒါရာဘတ်ဆန်ဒေးအဲ့ဒီလူကိုလက်ခံမှာတံပိုးမှာဖယားလူကိုလက်ခံပါဒီနေ့ကျမတင်ပေါ်ရဲကိုရောက်လာတယ်ကျမတင်ကိုကောင်းကြီးပေးဖို့ရောက်လာတာဖြစ်တယ် reject မလုပ်နဲ့မလိုဘူးလို့မမြင်နဲ့ဝိညာဉ်ကောင်းဆောင်တွေကိုမလိုဘူးလို့မမြင်နဲ့အချို့လူတွေဝိညာဉ်ကောင်းဆောင်တော့ပြန်သင်ခြင်းလားဆရာမအဲ့ဒါတွေအဲ့လိုမဟုတ်ဘူးနော်အဲ့လိုမဟုတ်အဲ့လိုမဟုတ်တော့ပြန်သင်ခြင်းလားစာသင်ခြင်းနဲ့စိတ်ကနည်းနည်းများနေဘေးကတကယ်ချင်းပြောနည်းနည်းလျှော့ပါchill man nene say show ba phaya tin kaung ji pe chin lo di lu re tin bwa re po tha tin sel leader re tin kaung saung ne tin ye tin no ye kaung saung ne win yin ye ya kaung saung tin phaya pe tha da ba twet le tin go kaung ji phit se chin lo tu go a phe go pe tha da pyaw do ta go a phe pe tha da tu go kaung ji phit se chin lo သူကဖြည့်စီမမသူကောင်းကြီးဖြစ်စေခြင်းလို့ပေးတာဒါပေမဲ့သူကမမိခိုးခြင်းတားမဖြစ်ခြင်းအဖေပဲဖြစ်ခြင်းလေသူကတားတော့မှဒုတိယတားဖြစ်တော့သူမကြိုက်ဘာလို့ပထမငါမဖြစ်ရဘာလို့ငါ assistant ဖြစ်ရအချို့ပြည်သူတိုင်းရှိ assistant မလုပ်ချင် hate ပဲလုပ်ချင်တာအမိမဖြစ်အောင်ခေါင်းဖြစ်ရဒါပေမဲ့ခတ်တာပျော့စိတ်ခေါင်းပြင်ပြည့်စိတ်ကောင်းတော့မလုံးနဲ့လေပြည့်စိတ်ကောင်းနဲ့စင်ချရောက်ဘယ်အပေါ်ကြီးလဲအချွတ်ချရောက်မဖြစ်ချင်ကောင်းမဖြစ်ချင်သင်ကောင်းလို့ရင်တော့ပြည့်စိတ်ပဲဖြစ်လိမ့်မယ်ဒါပေမဲ့ချရောက်လို့မယ်ဆိုတော့စင်ချရောက်တော့သင်ကြီးလေ Hallelujah Powerful ဟုတ်ပါတယ်ဖယားလေးတင်တနေ့ကောင်းဖြစ်လာစေမယ်ဒါပေမဲ့အချိန်မတန်သေးခင်independence မလိုချင်တဲ့အချိန်မတန်သေးခင် independence မလိုချင်တဲ့အာ hallelujah မိခိုးပါဖယောင်းမိခိုးပါ hallelujah ကိုကိုကိုလန်ကိုရှောက်မယ်ဆိုရင်တော့ပြည့်စိတ်ကောင်းတော့ပဲအားရှိလိမ့်မယ်ဒါပေမဲ့ဖယောင်းမိခိုးမယ်ဆိုရင်တော့ခွန်အားနဲ့ပြည့်လိမ့်မယ် hallelujah ချိတ်ဆက်တတ်ရတယ်ကျမတို့ကဘယ်သူနဲ့မှမချိတ်ဆက်ချင်ငါငါပဲတိုးတောင်လို့မယ်အောင်မြအောင်လို့မယ်ဆိုရင်လူတွေသွားလို့ကြည့်ကြရပဲဒါပေမဲ့မအောင်မြင်ပါဘူးကျမမေးပါကျမမေးပါကျမတွေ့ခဲ့ဘူးလို့ကျမတွေ့ခဲ့ဘူးလို့ပြောတာအသိတော့မလိုဘူးတဲ့အွန်လိုင်းကနေခွန်အားယူရပြီဘေးတဲ့တော့နဲ့မှသူပြင်းရင်မဖွဲ့တဲ့တော့နဲ့ပြင်းရင်မရှိသူကသူပဲနေအလုပ်တွေသူကသူပဲကြိုးစားနဆိုးတွေကလည်းသူ့ကိုပဲတိုက်ခိုက်တာဟ
connection အရေးကြီးတယ် connection အရေးကြီးတယ်ဒီ connection မရှိဘဲနဲ့ငါကြိုးစားမယ်ငါအောင်မြင်လို့မယ်ငါဆူတောင်းမယ်မတောင်းပါဘူးဘယ်လောက်တောင်းနိုင်မှာတစ်ရက်နှစ်ရက်ပဲတောင်းနိုင်တယ်ဆူမတောင်းတဲ့အတိုင်းဝိုင်းမှာနေပြီးဆူတောင်းအားအရင်ကြီးဆိုလူတကယ်ရှားပါတယ်စိတ်ကူးမမြင်နဲ့ချောက်ပြောတယ်အဲ့ဒါမယုံနဲ့နော်တင်အဲ့လိုပြောတဲ့လူတွေအရင်မယုံနဲ့အချို့လူအပြိုးပဲရှိတာဘာရှိတာမဟုတ်အချို့မင်းကလေးတွေကလည်းမသိဘူးအချို့ကောင်းလေးတွေဟာ तू ဘလို့ suit down တာ तू ဘလို့ဟာတကယ်တင်ပြီးတော့ယူလိုက်ရောယူလိုက်တော့မသိတော့တယ်ဟဲ तू ပြောခဲ့တာအလုံးဝတကယ်မဟုတ်ဘူးအဲ့ချိန်နောက်ကျသွားမယုံနဲ့တမတရားနဲ့မညီတဲ့ပုံစံနဲ့အသက်ရှင်တဲ့လူတွေအောင်မြင်တယ်ပျော်ကြနေမယုံနဲ့မိတ်ဆွေ dependence ပြမယ်ဖယားကိုမိခိုးတတ်မယ်အားကိုးတတ်မယ်ကျမ်းစာပြောထားတယ်အချင်းချင်းစုဝေးတဲ့ယုံကြည်သူချင်းချင်းစုဝေးကြမရှောင်နဲ့ကျမ်းစာကတော့မလိုတယ်လို့ပြောတာဘာလို့ကျမတော့မလိုဘူးပြောရတာလိုတယ်တမအသင်းတော်ရှိဖို့လိုတယ်တင်တော့တင်ကို link လုပ်ထားတာဖြစ်တယ်။တင်ကိုထိခိုက်လို့ရှင်တင်တယောက်ပဲကိုထိခိုက်တာမဟုတ်အနောက်မှာအတင်းတို့တစ်ခုလုံးထိခိုက်တာ။စားရမထိရဲဘူးတင်ကိုစိတ်ချ။ဘာဖြစ်လို့လဲ။သူရင်ဆိုင်ရမှာတင်တယောက်ထဲနဲ့မဟုတ်တင်နဲ့ချိတ်ထားသမျှအားလုံးကိုရင်ဆိုင်ရမှာ။ Independence မဖြစ်ချင်ပါနဲ့။ Paul ကတိမောသေကိုပြောတယ်တတိခန်းကြီးလေးငယ်12ကနေ16မှာတတိခန်းကြီးလေးငယ်12ကနေ16တိအသက်ရွယ်နုပြိုသည်ကိုအဘယ်သူမျှမထီမဲ့မြင်မပြုစေနဲ့စကားပြောခြင်းကျင့်တန်ပြုမှုခြင်းသူတပားကိုချစ်ခြင်းဝိညာဉ်သဘောရှိခြင်းသစ္စာဆောင်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်သောသူတို့အားပုံတက်သေးကိုပြလောငါမလားမိတိုင်အောင်ကျင်းစာကိုဖတ်ခြင်းတိုက်တွန်းသွေးဆောင်ခြင်းဆုံးမအိုရာပေးခြင်းကိုစူးစား၍ပြုလို့ဗျာဒိတ်တော်ကိုခံ၍သင်အုပ်များတို့သည်လက်တင်ခြင်းနှင့်တကွသင်၌အပေးသောစုကျေစုကိုမပြုမစုဘဲမနေနှင့်သင်၏တိုးပွားခြင်းကိုလူအပေါင်းတို့အားထင်ရှားစေခြင်းကဤအရာများကိုစိတ်ဆွဲလန်း၍စူးစားအားထုတ်လို့ကိုကိုကို၎င်းကိုဆုံးမဩဝါဒကို၎င်းတတိပြု၍အမြဲတည်နေလောတို့ပြုလင်ကိုကို၎င်းနားထောင်သောသူတို့ကို၎င်းကဲတင်တယ်ဒီမှာပေါ်လောတိမောသေကိုပြောတယ်တိမောသေမင်းကငါလက်တင်ပေးခြင်းနဲ့ရလာတဲ့စုကျေးစုတွေဘိတ်သိက်ခြင်းတွေကိုတိုးပွားအောင်ဆက်လုပ်ပါဒါဆိုရင်တိမောသေကအမှုတော်ဆောင်ဖို့အတွက်အမှုတော်ထဲမှာအောင်မြင်ဖို့ရန်အတွက်ဘာလို့လဲသူကိုလက်တင်ပေးမဲ့သူလို့တယ်တဲ့ဖခင်ကြမလာဘယ်လိုလက်တယ်ရလက်လေတဲ့ကနေဖီးချောပြောရအောင်တမန်တော်လေးအထက်ခန်းမှာသူရသူတို့အခန်းပိတ်ပြီးဆူတောင်းတော့ဝိညာဉ်တော်ဆင်းသက်တယ်ဟုတ်တယ်အချို့ဒူရီအဲ့ဒါက first batch ဖြစ်တယ်ပထမဦးဆုံးကနဦးအဖွဲ့မို့လို့သူတို့အချင်းချင်းပဲလက်ပြန်တင်စရာရှိတော့တယ်သူတို့ရဲ့ရှေ့မှာဘယ်သူမှမရှိဘူးလက်တင်မို့ဒါကြောင့်အခန်းပိတ်ပြီးတော့ suit down ရတယ်ဝိညာဉ်တော်ကသူတို့ပေါ်မှာဓာတ်ရိုက်စင်သက်တယ်ဒါပေမဲ့နောက်လူတွေကသူတို့နဲ့အတူစီဝေးခြင်းနဲ့မှဝိညာဉ်တော်စင်သက်တာဖြစ်တယ်အာမင်အမေဆွေစိတ်ကူးမမပါနဲ့။ငါဖျားကြောင့်မတက်လဲဝိညာဉ်တော်ငါ့ကိုပုံမှန်ဒီတိုင်းပဲစဉ်းစား။ငါဘေးအသင်းတော်နဲ့မှမချိတ်ဆက်လဲရတယ်။ငါဘေးဆရာမလက်မတင်မဲနဲ့ကိုယ့်ကိုနေလဲငါခရိယန်သက်တာမှအောင်မြင်မှာပါ။ငါစီးပွားရေးမှအောင်မြင်မှာပါ။မေဆွေအဲ့လိုမျိုးအထင်မမားစေခြင်း။အဲ့ဒါကျွန်တော်တို့ဖျားသခင်ဆရာပြန်လို့တာ။ဖျားသခင်သူ့နီးလန်းကိုပြောပြီးတာ။အဲ့ဒါကိုရိုရဲ့ဒီလိုမလုပ်ဘဲနဲ့ဒီလိုလုပ်ပါလားဆို။ဖယားသခင်သူနီးလန်းနဲ့သူအလုပ်လုပ်ပါစေ။ဖယားသခင်ကတဲအုံများနဲ့ခေါင်းဆောင်များကနေတဆလက်တင်ပေးခြင်းအပြင်စုယေရှုကိုနိုးစော်ပေး။စုယေရှုရဲ့အကျ impartation လုပ်ပေး။
တင်ပေါ်မှာလိုတဲ့ခေါင်းဆောင်လေစမခေါင်းဆောင်လေးလက်တင်ပေးခြင်းတန်ဖိုးထားဖို့လို့တင်ကိုယ်ရင်ခေါင်းဆောင်ဖြစ်လာရင်လေလူတွေကိုလက်တင်ပေးခြင်းတန်ဖိုးထားပါမတင်လဲရပါတယ်ကွာဆိုမျိုးမဟုတ်ဒါပေမဲ့လူတကာပေါ်လက်တင်ဖို့တော့ပြောတာမဟုတ်ကျမ်းစာမှာလည်းပြောထားလူတကာပေါ်လက်တင်ဖို့မဟုတ်တကယ်ဆာငတ်တဲ့သူတွေပေါ်လက်တင်ဖို့ဖြစ်တယ်အာမင်ဒါဆိုတိမောသေးလိုမျိုးသင်အောင်ဆရာတော်မလက်တင်ပေးခြင်းလိုရဲဆိုရင်ကျမတို့လိုအတင်းသူတင်းသားတွေယုံကြည်သူတွေဆိုပိုတော်မလိုအပ်သေးတယ်အာမင်ဒါကြောင့်ကျမရဲ့ဝိညာဉ်ကောင်းဆောင်စီကနေကောင်းချီးပေးစကားအမြဲတမ်းတောင်းတယ်ကျမဆရာကောင်းချီးပေးပါဆုတောင်းပေးပါအချို့လူတွေကကောင်းချီးပေးစရာတော့မလိုတော့ဘူးသူတို့ကသူတို့ပဲကောင်းချီးပြန်ပေးလိုက်ကြဟုတ်ပါတယ်ကိုကိုကိုပရိုဖက်ပြုလို့ရတယ်ကိုကိုကိုကောင်းချီးပေးလို့ရတယ်ကိုတိုင်းလဲဆူတောင်းရမယ်ဒါပေမဲ့ဝိညာဉ်ကောင်းဆောင်နေကနေကောင်းချီးပေးတဲ့အရာမတူဘူးသူတို့ကိုဖျားပေးထားတယ်သူတို့ရဲ့ဝိညာဉ်ရေးကအခွင့်အာဏာရှိတဲ့နေပယ်ရှိတယ်အဲ့ဒီနေပယ်ကနေကြီးညာလိုက်တဲ့ຢာတွေပြိုးထုတ်လိုက်တဲ့ဇကားတွေကအရေးကြီးတယ်အချို့လူနောက်ဆုံး order ခေါ်ချိန်ဆိုလို့ရှိရင်ကောင်းချီးပေးစကားပြောတဲ့အခါမှာတံပိုးထားဖို့လိုတယ်ကျင်ညာလိုက်တဲ့စကားတွေကငါဘဝအတွက်ဖြစ်တယ်ယုံကြည်ခြင်းနဲ့ connect လုပ်ရမယ်ယုံကြည်ခြင်းနဲ့ချိတ်ဆက်ရမယ် hallelujah အတင်းတော်စာရေးမကြည့်ပါဘူးအတင်းတော်နဲ့မချိတ်ဆက်လဲရတယ်ဘေကောင်းဆောင်ထဲမှာမချိတ်ဆက်လဲရတယ် online ကနေခွန်အားယူတယ်ဒါပေမဲ့ကိုခွန်အားယူလို့ယူမှန်းတော့တို့မသိဘူးအဲ့ဒီ source ကနေကိုကောင်းကြီးရတယ်ဆိုတာလေကျေးဇူးမတင်ကျေးဇူးတည်တဲ့လုံသားလည်းမရှိဘူးဘယ်သူစကားမှလည်းနားမထောင်ဘယ်သူမှလည်းသူ့ပြောလို့မရအောင်ဘာဖြစ်လို့လဲ तू ကမှအဆက်အသွယ်မှမရှိဘူးဘယ်လိုပြောမလဲကျမတင်ဖို့လည်းမရှိဘူးတင်မသိဘူးဆိုဘယ်လိုပြောလို့ရမှာအချို့လူတွေဒီတည်းရဲ့ cell leader တွေတယောက်နဲ့မှအဆက်အသွယ်မရှိဘူးအမှုရောဆောင်တွေနဲ့အဆက်အသွယ်မရှိဘူးဘယ်လိုပြောလို့ရမလဲဘွားတယ်စကားဘာမှမပြောလဲရတယ်ကိုကြိုက်တာကိုလုံးမယ်ဘသူကမှလည်းသူ့ကိုမသိဘူး तू ကလည်းဘသူ့ကိုမှမသိဘူးအဲ့လိုဘဝကခဏတော့ပျော်စရာကောင်းမှာပါပျောက်တော့သားလိုပဲအမွေတွေအားလုံးမသွားရဆိုခဏတော့ပျော်တာပေါ့ကောင်းမလေးတွေကမိုင်းဝိုင်းလဲနေတာပတ်စံပါသွားတာ哦ဒါပေမဲ့ခဏပဲရေရှည်တော့မရဘသူနဲ့မှချိတ်ဆက်မရှိတဲ့လူတွေခဏတော့အဆင်ပြေတယ်။အောင်မြင်တယ်လို့ပဲ။ဒါပေမဲ့ရေရှည်တော့မရ။မုန်တိုင်းလာတဲ့အခါမှာကြောက်ပေါ်မှာတီဆောက်ထားတဲ့အိမ်နဲ့သဲပေါ်မှာတီဆောက်ထားတဲ့အိမ်ကွာသွားတာဖြစ်တယ်။ကြောက်ပေါ်မှာတီဆောက်ထားတဲ့အိမ်ကမုန်တိုင်းလာရင်လည်းမပြို။ဒါပေမဲ့သဲပေါ်မှာပဲတီဆောက်ထားတဲ့အိမ်ကတော့မုန်တိုင်းမလာခင်အထိကတော့လှလှပပပဲ။အဆင်ပြေတယ်။မုန်တိုင်းလည်းလာရောပျက်စီးတော့တာဖြစ်တယ်။ဒီနေ့ဖျားကန်တင်ကိုမုံတိုင်းထဲမှာတော့မခိုင်ခန့်တဲ့ကြောက်အိမ်ဖြစ်စေချင်အာမင်ဟာလေလုယာရှုရီလှုပ်ချင်တာလှုပ်တယ်တန်ဖျားနီလန်မဟုတ်နှုတ်ကပတ်တွဲနီလန်မဟုတ်ကိုနီလန်နဲ့ကိုကြိုက်တာကိုလှုပ်တာဒီနေ့ကျွန်တော်အဲ့ဒီစိတ်နှလုံးသားတွေဖယ်ရမယ်ကိုကြိုက်တာကိုလို့တော့မဖျားတခင်နီလန်းနဲ့ငါလုံးမယ်စီးပွားရေးလုပ်တယ်ဆိုလဲဖျားနီလန်းနဲ့လုံးမယ်ငါအိမ်အောင်ပြုတ်တယ်ဆိုလဲဖျားနီလန်းနဲ့ငါပြုတ်ငါရဲ့အသက်ရှင်ခြင်းအားလုံးရဲ့ foundation ကနှုတ်ကပတ်တော်ဖြစ်တာအာမင်အာဒါဖျားတခင်နဲ့ချိတ်ဆက်တဲ့ထဲကနေထွက်သွားတယ်ဤအသီးကိုစားရင်ဖျားလို့ပဲဖြစ်လာမယ်ကိုဖျားလို့ဖြစ်သွားပြီလို့ထင်တယ်အဲ့ဒီအသီးကိုစားလိုက်ဖယားမလို့တော့ဖယားမလို့တော့တဲ့အသက်တော်မှာအချို့ကအသက်ရှင်ချင်တာ No ဖယားတကယ်လို့တဲ့အသက်တော်မှာအမြဲတမ်းအသက်ရှင်ရမယ်ဖယားမလို့တော့တဲ့အသက်တော်မှာအသက်ရှင်ဖို့အာရုံစိုးစားတဲ့ခါတည်သွားတယ်သူဖယားပြောပြီးသားအဒီကောင်းမကောင်းတိကျွရအပင်ရဲ့အဒီကိုစားရင်ထိုနေ့မှာအေကံမှန်တည်ရမယ်ဝိညာဉ်ရတည်သွားဖယားမလို့တဲ့အသက်တာကြောက်စရာကောင်းဒါပေမဲ့ယေရှုကသူ့အလိုနဲ့သူမတော်ဘူးဖယားအလိုတော်ဝင့်ခန့်တယ်ဒီခွက်ကိုကျွန်တော်ကြော်လို့ရရင်ကြော်သွားခြင်းတယ်
ဒါပေမဲ့ကျွန်တော်အလိုတိုင်းမဖြစ်ပါစေနဲ့ကိုတော့အလိုတိုင်းဖြစ်ပါစေဖခင်နဲ့ချိတ်ဆက်ထားတယ်ယေရှုကသူ့ကိုယ်သူအားကိုးပြီးသက်ရှင်လို့ရတယ်သူလည်းဖခင်ပဲဒါပေမဲ့ယေရှုမြေကြီးကိုလာတဲ့အခါမှာသူ့ကိုယ်သူအားကိုးပြီးတော့သက်မရှင်ယေရှုခမီးတော်ကိုအားကိုးတယ်လူသားလုံးလေးသမ ्या မှာခမီးတော်လုံးသမ ्या ကိုမြင်၍သာပြုတယ်ဟာလေလုယာအာမင်ယောဟန်ခန်းကြီး9အငယ်19ကနေ20ဖတ်စီခြင်းနဲ့ယောဟန်ခန်းကြီး9အငယ်19ကနေ20တွေ့ပြီလားတွေ့ပြီဆိုရင်ဖတ်ရအောင်မိမိအလိုအလျောက်ဘယ်အမှုကိုမှမပြုနိုင်ခမီးတော်ပြုတော်မူသည်။အတိုင်းသားတော်လည်းပြုယေရှုကိုယ်တိုင်တော်ခမီးတော်ပြုတဲ့အရာကိုပဲပြုတယ်ဘလောက်မိခိုးလဲခမီးတော်ခမီးတော်ကိုလိုအပ်တယ်ဆိုရင်နှလုံးသားရှိတယ်ဒါပေမဲ့ကျမတို့ဘုရားမပါဘဲနဲ့ပဲတတ်ရှင်ချက်ခေါင်းဆောင်တွေမလိုဆူတောင်းပေးစရာလည်းမလိုဘယ်သူနဲ့မှအသင်းတော်မှာချိတ်ဆက်စရာလည်းမလို home stay တက်စရာမလို suit တောင်းစည်းဝေးတက်စရာမလို ဖခင်ကြောင့်ရှိစရာမလို ဘာမလို့တော့အဲ့ဆိုနေအသက်ရှင်စရာလည်းမလို့တော့နေဒါရီဘာမှမလို့ဘူးဆိုရင်နေလည်းမလို့တော့ဒီကဘာကြီးကနေကျမတို့အဲ့လိုပဲပြောချင်တယ်အဲ့ဒီလူတွေနေဖခင်မလို့တော့ဆိုနေလည်းဒီကဘာမှမလို့တော့သွားလိုက်တော့ဒါပေမဲ့မပြောပါဘူး ဖခင်ကြောင့်မှပဲပြောတာပါအာမင် hallelujahHallelujah. Jesus, I'm a camino con lore. Payam, you mount all lore. Manamole, I'm a toabi suit down. A two muros on a sumadam and muros on loya. Muloro, do a payao. The suit down the alemlo, Jenna Pasi alemlo, the Sakasi alemlo. And then two man, two muro and ilemlo. Then payago lore. A thin ogo lore. Gowns on shibu lore.Hallelujah! Shakababa! Tomorrow I tell my mayune, the Owarari, mayune, no sono kalama, Owara, a mumu lalim. Three taba, Jansa and Menide, Yajmaru Petopu and Rado. Amen. Piodota ha tuye, a pay a marunga, ta a pshetu nikia. A pay go tuma a pay shee. Tuma ta sure nia shee. Tuma a mui shee.သူမဩစာရှိတယ်အားလုံးရှိတယ်သူဘဝမှာဒါပေမဲ့သူ့အဖေသူမလို့တော့သူ့ရဲ့အခွင့်အရေးကိုသူညှင်းပယ်တဲ့ခါဂျေဇုတည်တဲ့နှလုံးသားမရှိ Independent spirit ရောက်လာတယ်လွတ်လပ်ခြင်းနဲ့စိတ်တွေရောက်လာတယ်အဲ့ဒီခါမှာသူ့ဘဝမှာချိန်ချင်းအမင်္ဂလာသူသွားတဲ့နေရာကိုလိုက်လာတယ်အစာခေါင်းပါခြင်းကသူရှိတဲ့နေရာကိုလိုက်လာWhat's that? Chui yare, a lo be yare. Pablo lao day sore a logo. Tu lo yare. Tu ari myo dhari ya. Putu leis wa matilo. Pablo tu ari myo dhari ya. Tu putu leis wa matile tila. Tu kore ne tu putu leis wa matilo. Tem putu ne ma ma chesa thao. Tem ma ape ma shi wu soye. Tem putu le be roma ti ma mo.မိပါမဲ့စိတ်ကကိုဘယ်သူလဲဆိုတာမသိစေကိုကိုကိုအမြဲတမ်းမေကွန်ထုတ်တယ်ငါဒါနဲ့ထိုက်တန်လို့လားငါအောင်မြင်ဖို့ထိုက်တန်လို့လားတင်ထိုက်တန်နေဘာဖြစ်လို့လဲတင်ဖေအောင်မြင်တဲ့ဖရားဖြစ်တယ်ငါကြွယ်ဝဖို့ထိုက်တန်လို့လားတင်ထိုက်တန်နေဘာလို့လဲတင်ဖေအောင်မြင်နေတင်ဖေအကျွေဝရယ်တင်ဖေအမြင့်ဆုံးသောဖရာဖြစ်တယ်တင်ရဝိညာဉ်ကောင်းဆောင်တွေကအောင်မြင်တယ်တင်ဝိညာဉ်ကောင်းဆောင်တွေကိုဖရာကချီးမြှောက်တယ်တင်ကိုလည်းဖရာချီးမြှောက်မယ်တင်ပါဝင်တဲ့အသင်းတော်ကဖရာတကူတော်ရှိတယ်ဒီတိုင်းမတင်လဲဖရာတကူနဲ့မှုတော်ဆောင်ရမယ်ဒါပေမဲ့တင်ချိတ်ဆက်ထားတဲ့သူမရှိဘူးဆိုရင်တင်ဘယ်သူလဲတင်တိတော်မှာမဟုတ်ကိုဘယ်သူလဲဆိုတာမသိလူတွေကလည်းသင်ဘယ်သူလဲဆိုတာသိမှာမဟုတ်အဲ့ဒီပြည်သားတွေကဒီလူကဘယ်သူလဲဆိုတာမသိဘာကြောင့်မလို့လဲဆိုတော့ तू ကတခြားမျိုးကလာတာ
သူတို့မျိုးကမဟုတ်ဒီကောင်းလေးကဒါကြောင့်သူတို့မသိသူတို့မသိတဲ့အတွက်ကြောင့်သူ့ကိုအနိုင်ဆုံးခိုင်းမှာသူ့မျိုးမှာဆိုတော့သူ့အဲ့လိုခိုင်းရင်မှာမဟုတ်ဘာဖြစ်လို့လဲဆိုလူတွေကတထေးရဲ့သားဆိုတော့လူတိုင်းသိတယ်အမေအချားမျိုးမှာသူ့လူတွေလည်းအချားနိုင်ငံမှာလောကနိုင်ငံတွေကိုရောက်သွားတယ်ဖရားရဲ့နိုင်ငံတွေကနေလောကနိုင်ငံတွေကိုရောက်သွားတယ်သူတို့ဘာလုပ်လဲဆိုတော့လူတွေမသိတော့သူတို့ကိုနှိမ်တယ်သူတို့ကိုနှိမ်ချတယ်အနိုင်ဆုံးကိုသွားခိုင်းတယ်ဒါမဲ့ကိုဘာလုပ်လဲဆိုတော့မသိတဲ့အခါကိုလည်းလိုက်သွားတယ်သူတို့ဝက်စာကြွေးပါပြောရင်ကြွေးတယ်ဘာဖြစ်လို့လဲဒါငါနေရာပဲဖြစ်သွားပြီဒါငါနေရာဖြစ်သွားပြီငါအဖေနဲ့မဆိုင်တော့ဒီမဆိုင်ခြင်းဘူးဆိုရင်ရတယ်ဒါပေမဲ့ဆိုင်နေဘဝဆိုးတဲ့ဘဝဖြစ်တယ်။ဆုံးရှုံးတဲ့ဘဝဖြစ်တယ်။ဒါကြောင့်မို့ဒီနေရာမှာ तू တနေ့မှာဝက်စာကြွေးရင်း ਨੇ तू တတိရတယ်။ तू အဖေရဲ့အိမ်ကိုတတိရတယ်။ငါအဖေအိမ်မှာဆိုငါဒီလိုမနေရအောင်။ဘာဖြစ်လာလဲ?ဂျေဇုတော်စပြီးချီးမွမ်းလာတယ်။ဂျေဇုတော်ချီးမွမ်းတက်လာတယ်။အရင်တော့ကအဖေရဲ့အရေးအာဝတ္တအောက်မှာနေတော့ကအဖေရဲ့ကောင်းကြီးကိုနားမလည်။အဖေနဲ့ဝေးသွားတဲ့ခါမှာအဖေရဲ့ကောင်းကြီးကိုသဘောပေါက်လာတယ်။ဒီနေ့ကျွန်တော်တို့အလိုမဖြစ်ပါစေနဲ့ဖခင်နဲ့အရင်နီးလွန်းပြီးတော့ဖခင်ကိုမမြင်နိုင်တဲ့သူတွေမဖြစ်စေနဲ့ဖခင်ရဲ့အသင်းတော်မှာနေပြီးတော့အသင်းတော်ရဲ့ကောင်းကြီးကိုမမြင်နိုင်တဲ့သူတွေမဖြစ်စေနဲ့အချို့လူတွေကနီးလွန်းတော့မမြင်တော့ဒီမှာစာရှိရယ်ဒါပေမဲ့ဒီစာကိုကျွန်မဒီလိုဖတ်မယ်ဆိုရင်မြင်ရလားတလုံးမှမြင်ရမှာမဟုတ်အချို့လူတွေကအရင်နီးဝါတော့မမြင်တော့အသင်းတော်အပတိုင်းတက်လွန်းတော့ခွာမရတော့ဝိညာဉ်ကောင်းဆောင်အမြဲနဲ့မြင်တော့မလေးစားတော့အဲ့ဒီ worship team တွေအမြဲတမ်းတွေ့နေရတော့မျက်မှောက်တော့မခံစားရတော့ဖယားတကယ်နေ့တိုင်းစကားပြောတော့အာညောင်းလာဖယားတကယ်မျက်မှောက်တော်တွေမှာမမွေးလွန်နိုင်တော့ဘာဖြစ်လာတာလဲအရင်နီးသွားလွန်လို့ဂျေစုမတိတတ်တော့ဒီနေ့ဒီလိုမျိုးစိတ်သဘောတွေကနေလွတ်မြောက်ပါစေဒီနေ့သင်ဟာဖယားကိုဂျေစုတို့ချီးမွမ်းတဲ့ပေါ်လို့ရတယ်ပျောက်တော့တားရဲ့အထဲထဲမှာစပြီးတော့ရောက်လာတယ်ဂျေစုတို့ချီးမွမ်းတဲ့နှလုံးသားစရောက်လာတယ်အဖေရဲ့အိမ်မှာဆိုငါဒီလိုမနေရအောင်ငါဖေကကျွန်းနေကိုတော့ကောင်းကောင်းထားတယ်ငါဖေရဲ့အိမ်ကိုပြန်မယ်သူဆုံးဖြတ်ချက်ချတယ်ဒီနေ့အခွင့်အရေးတွေကသင်ရဲ့ဆုံးဖြတ်ချက်နဲ့ပဲဆိုင်နေဖယားကငါတင်တော့အခွင့်အရေးတွေပြင်ဆင်ပေးထားတယ်ဒါပေမဲ့ငါဒီအခွင့်အရေးကိုအရယူမယ်လို့သင်ဆုံးဖြတ်ဖို့လိုတယ်ဘလောက်ပဲဖယားကတင်ကိုအခွင့်အရေးပေးထားတင်ကတော့ကိုယ်နဲ့မဆိုင်ဘူးလို့ရွေးချယ်တယ်ဆိုရင်တော့အဲ့ဒါတင်ရဲ့ရွေးချယ်မှုပဲဖြစ်တယ်မိတ်ဆွေအခွင့်အရေးဆိုတာတင်နဲ့ပဲဆိုင်တယ်တင်ရဲ့ဆုံးဖြတ်ချက်တင်ရဲ့ရွေးချယ်မှုနဲ့ပဲဆိုင်တင်ဖယားတကယ်သားသမီးဖြစ်ခွင့်ဖယားပေးတယ်ဒါပေမဲ့လူတိုင်းယေရှုကိုကယ်တင်ပိုင်ရှင်ဖြစ်လက်မခံဘာဖြစ်လို့လဲအဲ့ဒါတို့ရဲ့ရွေးချယ်မှုဖြစ်တယ်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံနေမခံဘူးဆိုတာတင်ရဲ့ရွေးချယ်မှုဖြစ်တယ်ဒါပေမဲ့အဲ့ဒါကတင်တို့ချီးမားတဲ့မဟာအခွင့်အရေးဖြစ်တယ်ယေရှုကိုလက်ခံတော်သူတွေဟာထာဝရအသက်ကိုရမယ်ငရဲကိုသွားစရာမလိုတော့ရုံသာမကဒီမြေကြီးမှာကောင်းကင်ဖခင်နဲ့အတူတူအောင်မြင်ခြင်းနဲ့မှသွားလာခွင့်ရမှာဖြစ်တယ်ဒါပေမဲ့ယေရှုကိုရွေးချယ်ဖို့ရန်အတွက်ကိုယ်တိုင်ဆုံးဖြတ်ချက်ချမယ်။ဘယ်လူကမှတင်အတွက်ရွေးချယ်ပေးလို့မရအောင်။ပြောက်တော့တူရအဖေအိမ်ကိုပြန်မို့သူကိုယ်တိုင်ရွေးချယ်။ငါအခွင့်အရေးကိုငါပြန်ယူမယ်။ဒီမနေ့တူဝင်ခံမှာငါအခွင့်အရေးကိုငါပြန်ယူမယ်။တင်ကိုဖယားကဝိညာဉ်ကောင်းဆောင်နေပေးထားတယ်။တင်အဲ့ဒီအခွင့်အရေးကိုရအောင်ယူပါ။တို့ရဲ့နှုတ်ကပတ်တော်တွေကိုပေါ့ပေါ့လေးနားမထောင်နဲ့တကယ်ဘဝအသက်တာတွေမှာလက်တွေဖြစ်လာတဲ့အထိအသက်ရှင်ပါဖယားကပေးထားတဲ့လူတွေကိုကျေးဇူးတည်တပါသင်ဘဝအသက်တာတွေမှာအဲ့လိုမျိုးပျောက်တော့တာလိုမျိုးမှန်ကန်စွာရွေးချယ်တတ်မယ်ဆိုပျောက်တော့တာသူ့အဖေအိမ်ကိုပြန်လာပြန်လာတဲ့အခါမှာနှိမ်ချတဲ့နှလုံးသားနဲ့ပြန်လာတယ်အခွင့်အရေးတွေဘယ်သူတွေရလိမ့်မလဲနှိမ်ချတဲ့သူတွေရလိမ့်မယ်နေချရတဲ့သူတွေရလိမ့်မယ်အဖေကျွန်တော်ကိုတားလို့မခေါ်ပါနဲ့ကျွန်တော်ကိုအစေခံနေရမှာပဲထားပါသူနှိမ်ချပြီးပြန်လာတယ်အဖေကျွန်တော်တားအသားပဲနော်လက်ခံချင်းချင်းမလက်ခံချင်းချင်းကျွန်တော်တို့ပြန်လာမှာပဲအဲ့လိုပုံစံမျိုးနဲ့လာရင်အဖေကစောင့်ပြီးတော့ကြိုမှာမဟုတ်တကားပိတ်မှာအဲ့လိုမာနမျိုးနဲ့ပြန်လာလို့မရအခွင့်ရေးလိုချင်တဲ့သူကနှိမ်ချရတယ်နှိမ်ချတတ်ရတယ်ဒီလိုကိုင်မအရင်ခတ်တဲ့လူတွေရှိတယ်အဲ့ဒီလူတွေကဘာတူလဲသိလားဘာမှသာမဟုတ်တာအလကားနေမာနာကြီးတဲ့လူတွေအရင်မာနာကြီးလုံးနာဘယ်တော့တော့မာနာကြီးလဲဖယားကမာနာကြီးရနိုးကျမတို့မဘာမာနာမှမရှိဘူးအမေဖယားတခင်နဲ့ကျမတို့ဆက်ဆိုင်လာပြီဆိုကျမတို့မှမာနာမရှိခလေးလိုပဲဖြစ်တယ်ခလေးလိုပဲဖြစ်တယ်ခလေးလိုပဲလာရမယ်
င်သင်ဝိညာဉ်ရေးမှာဘလောက်ပဲဖျားနဲ့အချိန်မောင်းများဆိုတွေ့ခဲ့တွေ့ခဲ့ခလေးလိုပဲကိုရောဒီနေ့ကိုရောကျွန်တော်လိုသေးတယ်ကိုရောကျွန်တော်ပြန်လိုသေးတယ်ကျွန်တော်ဝိညာဉ်တော်ပြန်လိုသေးတယ်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ဆရာကြီးတွေဆရာမကြီးတွေကတကယ်ခလေးလိုပဲဖြစ်တယ်တို့ကိုတို့ငါဝိညာဉ်တော်နဲ့အရင်ပြည့်သွားရင်ငါကျန်းစာကိုအရင်တည်သွားရင်ဆိုတဲ့ပုံစံမျိုးနဲ့မလာဘူးဖျားခင်ရှေးပေါ့မှာကိုရောတမီကိုရောလိုသေးတယ်ဝိညာဉ်တော်လိုသေးတယ်အဲ့တော့တရက်ကုန်နိုင်ပေါင်းများစွာဆူတောင်းနေသူတွေဒီနေ့ခုနှစ်နိုင်ရှစ်နိုင်ဆူတောင်းနေတဲ့လူတွေအဲ့ဒီလူတွေကသူတို့ပြောတယ်ကျွန်တော်ဘာမှမရှိသေးကိုရောလိုသေးရဲ့ဒီနေ့မှ10မိနစ်လောက်ပဲဆူတောင်းနေသူတွေဟာအရန်ရှိသွားပြီလို့ကိုထင်တာဒီကျွန်တော်နှိမ့်ချဖို့လိုတယ်ဘုရားခင်ရှင်မကိုနှိမ့်ချခြင်းနဲ့လာမယ်ဆိုဖခင်ကဒုတိယအကျင့်ခွင့်ရေးပြန်ပေးတယ်ဒုတိယအကျင့်ခွင့်ရေးပြန်ပေးတယ်သူကိုအိမ်ထဲကိုခေါ်တယ်ဟာလေလုယာဒီနေ့အခွင့်ရေးဆုံးရှုံးနေသူတွေမဖြစ်စေနဲ့ပျောက်သောသားဟာတကယ်တော့ကြီးမြတ်တဲ့ဖခင်ရဲ့ကြီးမြတ်တဲ့လူတစ်ယောက်ဖြစ်လာမှာဖခင်ရဲ့ကြီးမြတ်တဲ့သားဖြစ်လာရမှာဒီနေ့သင်ဟာကြီးမြတ်တဲ့သူဖြစ်ကိုဖြစ်လာမှာအဖေမှာရှိသမျှအားလုံးကသင်နဲ့ဆိုင်ရမှာအဖေမှာရှိတဲ့အောင်မြင်ခြင်းသင်နဲ့ဆိုင်ရမှာအဖေမရှိချွေးဝချင်းတင်းနဲ့ဆာရမယ်အဖေမရှိတကိုးတွေတင်းနဲ့ဆာရမယ်ဖျားကနိုင်ငံတော်ရဲ့တကိုးပါဝါဖျားကနိုင်ငံတော်ရဲ့ဒီအာကြီးချင်းအားလုံးကတင်းနဲ့ဆာရမယ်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 ဒီခွင့်ရေးကိုလက်လွတ်တဲ့သူမဖြစ်ပါစေနဲ့ DUMC ဒီခွင့်ရေးကိုလက်လွတ်တဲ့သူမဖြစ်စေနဲ့ရှာကဘာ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 ဒီကျမဆူတောင်းပေးခြင်းနဲ့အကယ်လို့တည်းရဲ့သက်တာတွေမှာအဖျားခင်ကျွန်တော်ကျမကိုဒီကိပဲနှိမ်ချတဲ့နှလုံးသားပေးပါကျွန်တော်ကျမရဲ့သက်တာတွေမှာဖျားခင်ပေးတဲ့အခွင့်အရေးတွေချီးမြှောက်ခြင်းတွေကျွန်တော်ကျမသက်တာတွေမှာလိုချင်တယ်ကျွန်တော်ကျမနှိမ်နေဘဝမှာမနေခြင်းဘူးကိုရိုနဲ့အတူတူစိုးစမ်းနေသူဖြစ်ခြင်းနဲ့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကျမမှာမှန်ကန်တဲ့နှလုံးသားမှန်ကန်တဲ့စိတ်တဘောယေရှုတည်တဲ့စိတ်တဘောယိုသေးတဲ့စိတ်တဘောလေးစားတဲ့စိတ်တဘောကျွန်တော်ကျမကိုပေးပါကျွန်တော်ကျမဆက်ကတ်ခြင်းနဲ့ဆိုရှေ့ကိုလာခဲ့ပါကျွန်မတင်တဲ့အတူတူဆူတောင်းခြင်းနဲ့ခီရီယာဒါဗာရီယန်ဒါဒါဗာရီယန်ဒါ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 